ဒီစားတဲ့ပြည်ထောင်စုလွှတ်တော်ကိုယ်လှယ်များခင်ဗျာအစည်းအဝေးပြန်လည်စတင်ပါတော့မယ ဤတော်စုလွတ်တော်နာယကကြွားရောက်လာပါပြီခင်ဗျာအလုံးထိုင်နေကြပါခင်ဗျာအစီအစဉ်73ဖြစ်ပါတယ်လွှတ်တော်ကိုယ်စားလှယ်များခင်ဗျာဆောက်လုပ်ရေးဝန်ကြီးဌာနကရခိုင်ပြည်နယ်ကြောက်ဖြူခရိုင်ရံပြဲမြို့နယ်ဇင်ချောင်းကင်းမြောက်လမ်းပေါ်ရှိကင်းချောင်းတရာတည်ဆောက်ခြင်းစီမံကိန်းအတွက်တရာတံပေါ်များဝယ်ယူရန်ဩစတြေးလျနိုင်ငံ UniCredit Bank ထံမှချင်းဝင်ရယူရန်ကိစ္စနဲ့ဆက်လင်းပြီး25ရက်တလ2018ရက်ကကျင်းပပြုလုပ်ခဲ့တဲ့ပြည်ထောင်စုလွှတ်တော်စည်းဝေးမှာသက်ဆိုင်ရာပြည်ထောင်စုအဆင့်ဖွဲ့စည်းဝင်များကလွှတ်တော်သို့ရှင်းလင်းတင်ပြခဲ့ပြီးဖြစ်ပါတယ်။အထက်ပါကိစ္စနဲ့ဆက်လင်းပြီးဆွေးနွေးဖို့အမည်စီရင်ပေးထားတဲ့လွှတ်တော်ကိုယ်စားလှယ်ခုနှစ်ဦးရှိပါတယ်။တူးချင်းနေနဲ့သတ်မှတ်ချိန်6မိနစ်တင်ဆွေးနွေးဖို့ဖြစ်ပါတယ်။ဦးစွာဥခင်ချူလိုင်းပွဲမဲဆန္ဒနဲ့ဆွေးနွေးဖို့ဖြစ်ပါတယ်ကျွန်တော်ကတော့ပြည်ပြည်နယ်လိုင်းပွဲမဲဆန္ဒတွေကတည်သူလွတ်တော်ကုသိုလ်လေဥခင်ချူဖြစ်ပါတယ်ကျွန်တော်ဆွေးနွေးတင်ပြမယ့်အကြောင်းကတော့ရခိုင်ပြည်နယ်ရံပဲမြို့နယ်မှာရှိတဲ့ပေ1256ဖြစ်အစီအရှိတဲ့ကင်းချောင်းတရားအတွက်လိုအပ်တဲ့တန်ပေါင်းတွေဝယ်ဖို့အတွက်ဩစတြေးလျနိုင်ငံ UniCredit Bank ကနေပြီးတော့ယူရို5000အတွက်ယူရို5000ရေးအတွက်နိုင်ငံတော်သမ္မတဦးစွာချင်းဝင်ရဲ့အခြေအနေကိုတင်ပြခြင်းပါတယ်ချင်းဝင်5000ကိုချင်းဝင်တဲ့အခါမှာ15000လို့ဖြစ်တဲ့3,895ကိုထောက်ပံ့ငွေဖြစ်ပြီးမှဖြစ်ပြီးတော့ပြန်ဆက်ရမှာကငွေရတော့ယူရို4,250ပဲပြန်ဆက်ဖို့လိုတာသိရပါတယ်65000လို့ဖြစ်တဲ့ယူရို25နဲ့ဘန်ဆောင်ရခယူရို1,065ကိုတစ်ချိန်နဲ့ပြရ8နှစ်နဲ့ပြန်ဆက်ကာလ18နှစ်ပေါ25နှစ်ဖြစ်လို့အမှ95 ဤစနစ်တမ်းမှာ5000ကိုတိန့်ကို18နှစ်နဲ့ဆက်ရမှာဖြစ်ပန်ဆာမှာဖြစ်ပါတယ်ချင်းငွေရတူမဲ့ချင်းငွေဖြစ်ပေမဲ့အာမခံချင်းနေနဲ့3,900ခန်းနဲ့ဟုနှစ်ဆင့်ပေးရမှာဖြစ်ပါတယ်ဒီနေရာမှာပေးဆိုင်ရကြံငွေကိုသိနိုင်ဖို့အတွက်ဘယ်နှစ်ဘယ်နှစ်ချင်းဘယ်နှစ်နှစ်ချင်းမှလဲဆိုတာကိုပေါ်ပြဖို့လိုလိမ့်မလို့အကြံပြုချင်ပါတယ်ချင်းငွေယူရို5000ကိုပုံမှန်ချင်းငွေတက်တန်း25နှစ်နဲ့ပဲတွက်ချက်မယ်ဆိုလို့ရှိရင်အာမခံချင်းနေနဲ့တစ်နှစ်ကိုယူရို4,500မြန်မာငွေနဲ့အနည်းအဆဆုံးကျပ်တန်း9,038တန်းလောက်ပေးရမှာဖြစ်ပါတယ်စာချုပ်ချုပ်ပြီးလို့ချင်းငွေကိုဂတိပြတ်မယ်ဆိုရင်တနည်းကိုပြက်ကွက်ငွေရဲ့3,065ရာခိုင်နှုန်းပေးရမယ်လို့သိရပါတယ်ဒီနေရာမှာချင်းငွေစာချုပ်ချုပ်ဆိုမှုဟာဘယ်နှစ်နှစ်ဘယ်နှစ်ချိန်ဘယ်နှစ်ရက်ချင်းမယ်ဆိုတာကိုဖော်ပြရှင်းလင်းတင်တယ်လို့အကြံပြုချင်ပါတယ်ဒီချင်းငွေမှာယူရို3,095တန်းကိုတန်ဆက်ရမလို့တဲ့အတွက်ကြောင့်မို့လို့
nisin piyame, amakan tongyata ma kuya, pongman chingwe, ngadhan tre, nasana ngadhan gu, yuru lidao ngadhan ne, jay, jay nea te piyame ngwe, yuru kona taong ta tao, chausane ngah, suzubong, yuru ta teng ta taong chao tao, chausane ngah piyame tibi, pongman da chima sui yin, kari piyakwa ji piwu malure tre, tau pangwe tongyata ma kona sa ngadhan ngah nung me sui yin, yuru chao teng tong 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 kuya tozane ngah, นมังวินเนี่ยเข้ามาจัดเต็มมองตะตองแล้วตะตองจอแล้วနိုင်ငံတော်ကအမြဲတမ်းဖြစ်ကြောင်းတွေ့ရပါတယ်နှစ်စဉ်ချင်းွေဖြစ်တဲ့အတွက်နိုင်ငံတော်ကရင်းွေပြန်ပြေဝပြန်ဆန့်ဖို့မလိုတဲ့ချင်းွေဖြစ်လို့ချီးတင်တယ်လို့ယူဆပါတယ်နိုင်ငံရာကျွေးမိအနေနဲ့30ရက်9လနဲ့2019မှာ US ဒေါ်လာ100နဲ့1000လောက်ကျွေးကြံရှိကြောင်းသိရပါတယ်တရားအတွက်တာမောင်ဝဲဖို့လူတဲ့ငွေတဲ့အတွက်လူတဲ့ငွေကိုတာမောင်လိုအပ်ချက်ခန့်မှန်းချက်ဈေးနှုန်းနဲ့နှိုင်းရှင်ဖို့အပြတင်တယ်လို့အကြံပြုလိုပါတယ်တရားစီမံကိန်းနဲ့ပတ်သက်လို့နိုင်ငံရေးစီးပွားရေးလူမှုရေးအကျိုးပြုနိုင်မှုအခြေအနေအလုပ်ကိုင်ဖန်တီးပေးနိုင်မှုဒေသခံပြည်သူတွေအတွက်ထိခိုက်နေနိုင်မှုဒေသတွင်စက်မှုလုပ်ငန်းဆက်ယုံအလုပ
ဒီတော့ဖွံ့ဖြိုးတိုးတက်လာနိုင်မဲ့အလားအလာတွေကိုဘယ်လီဖော့မန်နီတန်တန်ကြီးရမရဆိုတဲ့ရှုထောက်ကစစ်စစ်တင်ပြတင်ကြောင်ကြံပြလိုပါတယ်။ရခိုင်ပြည်နယ်ဟာသဘောတရားစတာထိုက်လျောက်ရှိတဲ့ပြည်နယ်တစ်ခုဖြစ်တဲ့အတွက်ကြောင့်အကြောင်းမျိုးမျိုးကြောင့်ဖွံ့ဖြိုးတိုးတက်မှုနောက်ကျနေခဲ့တဲ့ပြည်နယ်တစ်ခုဖြစ်တဲ့အတွက်ဒေသဖွံ့ဖြိုးဖို့လာမန်းဆက်သွယ်ရေးကလွန်ရေးပါတ
ကျွန်တော်ကတော့ရခိုင်ပြည်နယ်အတွင်းကအခြားမြို့နယ်တွေအပြင်ပြပမိမကတိုင်းဒေသကြီးတွေနဲ့သွားလာရဆက်သွယ်ရေးကောင်းမွန်လာမှုဖြစ်တဲ့အတွက်ကြောင့်ချင်းဝေကိုချီးဦးတင်ကြောင်းထောက်ခံတင်ပြရင်းဒီကိုချောပါတယ်အားလုံးကျေးဇူးတင်ပါတယ်ဆက်လက်ပြီးဥပရှင်ကျောက်ဖြူမဲဆန္ဒနဲ့ဆွေးနွေးဖို့ဖြစ်ပါတယ်အားလုံးမင်္ဂလာပါခင်ဗျာကျွန်တော်ကတော့ရခိုင်ပြည်နယ်ကျောက်ဖြူမြို့နယ်ကပြည်
ွင်ထားတဲ့ဩစတြေးလျနိုင်ငံယူနီခရက်ဒစ်ဘဏ်ကယူရိုငွေ5တန်းချီယူမဲ့ကိစ္စပေါ်မှာကျွန်တော်နဲ့ထောက်ခံဆွေးနွေးမှာဖြစ်ပါတယ်။နိုင်ငံရေးခင်ဗျာကျွန်တော်ရခိုင်ပြည်နယ်ဟာပြည်ထောင်စုတဝန်းလုံးမှာကြီးမဲ့ဆိုလို့ရှိရင်ဖွံ့ဖြိုးမှုအင်မတန်နှိမ့်ချနေတဲ့ဒေသဖြစ်ပါတယ်။နိုင်ငံရေးခင်ဗျာအခုချီယူမဲ့ငွေယူရို5တန်းဟာအတူမဲ့ငွေဖြစ်တဲ့ပြင်ပြန်ဆိုင်ရမယ်ငွေကလည်း85ရာနှုန်းဖြစ်တဲ့ယူရို၄ဒသမ2တန်ပဲပြန်ဆိုင်ရမှာဖြစ်ပါတယ်ဒီချင်းငွေကဆောက်လျည်ဝန်ကြီးဌာနကကျွန်တော်တို့လွတ်တော်မှာလာရောက်ရှင်းပြတဲ့အတိုင်းပဲကြောက်ဖြူမြို့နယ်ကင်းကတူးစိတ်နေရာမှာကင်းချောင်းတဒါဖြတ်ကူးတဲ့တဒါဖြစ်ပါတယ်ရံပြဲကျွန်းပေါ်မှာရှိတဲ့မြို့နယ်မြို့နှမျိုးဖြစ်တဲ့ကျောက်ဖြူမြို့နယ်ရံပြဲမြို့နယ်တို့ကိုဆက်သွယ်တဲ့လမ်းတံတားဖြစ်ပါတယ်။ကင်းမြစ်ရဲ့အကျေဟာပေ800လောက်ရှိပြီးတော့တံတားလုံငန်းရှင်တစ်ခုလုံးကတော့ပေ1200ကျော်ရှိပါတယ်။ဒီရှိတဲ့နေရာကတော့ဘင်္ဂလားပင်လယ်ထက်ကိုအရှိကအနောက်သို့စီးဝင်တဲ့ကင်းချောင်းရဲ့အဝနှစ်မိုင်လောက်အတွင်းဖက်မှာရှိပါတယ်။အဲ့ဒီနေရာကအရင်တရားမရှိတဲ့ကာလဆိုလို့ရှိရင်ပင်လယ်ဝဖြစ်တဲ့အတွက်ကြောင့်မိုးရာသီတွေမှာမြစ်ကိုဖြတ်ကူးလို့ရှိရင်အန်ဒရီဒီရှိပါတယ်ကကျူးဆက်ရပါတယ်အခုတရားထိုးလိုက်မယ်ဆိုလို့ရှိရင်တော့လူသားပြည်သူတွေအတွက်ဒီအန်ဒရီဒီကင်းဝေးသွားမှာဖြစ်ပါတယ်နိုင်ရီကြီးခင်ဗျာဒီတရားကိုနိုင်ငံတော်ကတိစောက်ပေးဖို့အတွက်ကျွန်တော်ဟာ2012ခုနှစ်ကကျွတ်တော်ကတဆင့်ကျေပွင့်မပြမိခွန်းနဲ့ပြည်ထောင်စုအစိုးရကိုတင်ပြခဲ့တဲ့အခါတရားထိုးပေးသင့်တယ်ဆိုတာကိုလက်ခံခဲ့ပြီးဖြစ်ပါတယ်လက်ရှိအစိုးရလက်ထက်မှာဒီတရားကိုတည်ဆောက်ပေးတဲ့အတွက်ကြောင့်ကျွန်တော်တို့အများကြီးဝမ်းသာပါတယ်ယေရှုလည်းတင်နေဆွေးရဲစကားကိုလည်းပြောလိုပါတယ်နိုင်ငံခင်ဗျာဒီတရားတည်ဆောက်နိုင်ရန်အတွက်အခုကြောက်ဖြူမြို့နယ်ဖက်ကမှာရောရံပြဲမြို့နယ်ဖက်ကမှာရောနှစ်ဖက်လုံးမှာချိတ်ကတိုင်ဒီစိုက်ထူးခြင်းလုပ်ငန်းတွေလုပ်ကင်နေကြပါပြီဒီလုပ်ငန်းတွေကတော့
General Ludoga Queen Butade, we didn't net, you doing we didn't net, Logan Nide Long Handy. Logan Nia Shiba, a good cheat you man, we got a Wunita Naga Dimadru, Nanganjaga, where you yammy busy, the bit, cheat you yammy, Suda, Diabare. Then we do go cheat you, would talk on Yaragale, the daddy sound be like Lucy and be do the dread. Lamba said, where ye, there you go, some ye jamma ye, binya ye, Gonzi, see, see, Mugas, Pepe Ma. A Taugu, Bula, Nine Dead, Shibare, Yambia Munepega, Mayo, Yaku Munepega, Mayo, Saloy, Wunita Naga, Simakanwe, Landi, Shini, Bipshibare, Dida, Disabu Lalushi, Yaku Mu, Galare, Modoga, Bepipi, Pimaga, Lare, Modoga, Bepipi, Mao, John Mao Mugule. Dwelling the good, Doya would wear Taupan, Yazo, Pibare, Kinshaw, the dog, Pyabido, Yambian, the Echo Sega, Onlabian Sega, Zido Sega, DT, Modogane, Yau, Dolu Yababi. I got the same Mount Jungu, Sally, a jing in a Piagula Mesulushi, than I do Dima, Mount Mugu, Yabare. I do, Lama said, Deli, Vegu, come on, Lama, get the job. Yapu Mune, Yambia Mune, Mount Mune, Rudwe, Sibuayi, Aquin Lamiale, Pieton Lama, Piabare, Nabido, Di Galaha, Di Dadaha, Yapu Mune, Yambia Mune, Rue, and now Pepe in the Ganji, Di Dama, She de Raja, Kidwa Lunga, Pin the Ganji, who jump you with the Tongjama Kita Lunga, the Miai do the Pompu Lama, Piabare, Pin the Trek on the Gule, Di Dada will jump you with. Did he that got traded? You see, Lulin the Goo, the Chani Yarigu, a Chimmy, Ubi Nayama Pibare, Raja, Jarodi, the Daha, Janaru, the Dakani Dre, Amanda Gale, Luabare, Luade the Dada Zigu, Janaru, the Sakun Yade Dwele, Jizu Dembare, Janodi the Daha, Japumu. Nema Sulushi, Jizun Dada, the Zile, Pilabai. Saloi, Wunita Naga, Dimbiatare, Nidada Salopo, Nanganjangwe, Yuru, Madan Chiu Jengu, Taukan Bajang, Dimbiasuni, Nigu Chobare, along with Jizu Dimbare. Who on thy save you, Mess and Nani, Sunni Wupibare? Desire of Bidazu Ludok Nayakajin, if you do Ludo Okraji. ที่เราดูโลดโดกุสเลเมียเอเดโรเมียเมงลาบองนี่พิสูจน์มาสิยังสู้ไม่กันตรงเลยไปเลยจนเราก็รอวันนี้ท่านนั้นมาออสเตรียนั่งงานยูนิเครดิตแผ่นแผ่นธรรมะอยากให้ดีเนี่ยเจ้าผิวเขียนยันเบียจุ่มยูเนี่ยเสียงช่องเก่งเก่งเมียงลำบากสิเก่งช่องตระที่ชาวจีนสิมันเก่งด้วยตระตามบองเมียเวียนเคียวมีรวมเงินงานยันยูนั่งอยู่ทั้งกัน ซึ่งนี่ก็มาพิบัติเลยในทางสังคมนั้นคุณดิฉันมาแล้วเสียนี่อยากให้ดีในเรื่องเลือกสิพิบัติด้วยเจ้าเนี่ยดีเช่นนี้มีอะไรปัจจัยนั่นก็อีกทางหนึ่งกันพวกกูก็อุตส่าห์ไปดีกับลงงานยี่ตงกูสิบบาทจังก็จะเก็บไว้แล้วก็รู้เท่ามาตะคุบพิเศษดีแต่ผมอยู่ยี่สุดาป่าวงลาบาร์เลยนั่นก็ได้เหมือนกันยี่แล้วยังเจ้ากูอากงเทพอเลยอันนี้เนี่ยอยากให้ดีเนี่ยผมอยู่ตัวเดียวด้วยเก่งช่างด้วยซาลูยันเชื่ออยากจิ้มพิบัติเลย ปีดูว่าเวก้าเตรียมยาเด็ดปีดูสุยาฮะมาเล่าเต็นดานเนี่ยเล่าเต็นดาวเขวี้ยจัดจับปีเล่าเต็นเล่าไทยเดลุสมบัติเช่ชาวิดีกูดีเชงเวกูเชียวยาจิมพิบาร์เลยยังกูเชียวมีเวก้ารอยูโรตังอาดัมพิบาร์เลยซาโจเดดานเนี่ยสังงานเนี่ยสังงานกาลาชินีโตเมเชงเวอเมโอซาพิบาร์เลยเชงเวอชิสังงานอยากให้น้องตาเปลี่ยนเลปิสามีพิจิเชงเวกูเปลี่ยนสายนั่งงานเราไปเจ้ามา เปลี่ยนแปลงต้องการตอนปีจังที่เสียไปเลยลีซ่าอย่าบอกตอนนั้นก็ยังไม่มาชาวเลยวันนี้ท่านน่ะดีแต่ยังลีลาในทางสังฆาเยนดีมาซะเลยลูกน้ำยาเปลี่ยนเลยมีอันสั้นเสร็จด้วยเลสียงแต่เราอุจิท่านน่ะดีจ้ารู้เชฟพูดกี่บาทเลยชาวเลยวันนี้ท่านน่ะมามูวาระงาเจ็ดชั่วโมงเท่าไหร่แล้วก็งาเจ็ดเท่าไหร่เช็คชีเดียร์มีมันยังไงแล้วน้ำยาก็เส้นมีผมอยู่ตัวเดียวสี่เนี่ยวันนี้ท่านน่ะเชื่อยี่มันเจ้ากันเลยในทางตรงเสียบินเนี่ยด้วย Nasib lebih jenar lain tu, azizi, tamang drama, asyik, yau si, hidup siapa deh.
Yaku terau si tanah ni pun, nyaman dengan tuan. Adikal lu atau dalamnya alung lu, lu aje bim yang, sanya bim, sanya bim yang nyaman je terhabi. Ni si si mungkin ya adikal bim mak ada tujuh lama ikut ya ni, amian lama ikut ya tu. Bawa no lama ni, nengah nengah setua di, bilang tu lama ibu si dalamnya ah, asyik mending di sao yang iman je terhasil. Akang ke poli sini bilang dia apa ni? Yaku solo bi yang Kincang drama dia tentang ni yang ada cobi cebi. Pengen sih ni sab suraja di cobi dengan ni aku dengan dua budget yang gue mah cobi mah pi barai. Subah suraja dua atau bumi sedi trust ni aku cewa bing gue mah pi barai. Lagi dah ikut bila ni mana kau nazar ngalang kanan isi bi. Si mungkin kalau ni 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 dong lah jami pi jang di siapa barai. Soalnya ini tanah ini ni mah jenjir de adui jong sihat ini ni mah jenjir dua. Jadi orang negara ni macam ni, kebal ni macam ni dia lawu siapa ni? Toto, unyi tanah ni nak kiri beli tato, ni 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 dong lawu, macam ni ni, biji yang no sahaya yang jangan jual apa ni? Naya kaki kena, bawa pun jangan jual kena. Iku bau ni apa? Jangan jangan orang ini ni apa? Nausung, salur tato, tamang dalamnya beli siapa ni? Kencang orang di sahaja di orang di sahaja ni jadi lama jauh jauh ni apa biran biras siwa ini memang lengan ada dua dalam itu. Kita kan jadi ni lalu lumus siwa ibuah dua dalam ni amian zon PCP ni MPP. Jauh ni yang ni muda tu cendol tu yang lewat klim yang suatu alam ni MPP tu. Kita kan jadi ni lumus ye bini ye cuma siwa tebu song hisadi kan kan ada pun jauh dua dalam tu cakap ni. Yang orang jauh lama jadi yang ni Lihat orang tu biasa kan, jangan kemian orang tu macam sensasi tu lah ni mesti balik. Jauh tu siwa itu tuan si yang biasa ni, macam tu balik aje pun jauh tu dia sejenis pin. Nengah jauh siwa tu dia sejenis kita kan di rumah, lakukan kolam yang yang sejenis, kongtong lakukan tu dia lajen, yang ni tu. Biarun biar kita lakukan yang tu, yang biasa pun lekang je kita macam ni, macam tu macam tu. Suasana masih tuan ni amnya di pelbagai tuan bi nengah aduan, ni asal terbang, ya si macam apa ni? Yang terjadi pelbagai kanjil ni, lontar ni tuan, urut bah ni pun apa ni? Terlalu tuan, dah tambah dong bujang apa ni? Dah ini tuan ni bumbu kengkang ni, ya tu orang kengkang tuan dah apa ni? Isi ni macam apa ni? Kimi tambah dasar tuan ni pun amnya, ah, ni mah ini ni amnya lelah tuan yang ni mih jujur jujur ni jangan macam apa ni? Lisa bawa naga itu ni, ni kongjuk ni pun, lagang cium ya. Australia nengah, Uni Credit Bank, Bank Mac, Xiaomi, Euro Garden, yang ni yang tu, bilang tu lupa, jima, kau bila beli nampak yang, topkan suri apa ni, alam aku jadi mana. Uto mau, punca mana sana ni suri aku coba ni. Alam mungkin apa ni? Jenaka itu, kan dia ni pun najwa mion, macam mana ni ka? Jitu leh dogu dulu, utah mampir balik. Jenaka cuni maga, kan dia ni jauh piu kaya, yang dia mion ni jenjang, kemiao, ledaun lembah si, kencang terdah di sahun si mungkin tu. Terdah lembang wujudan, asal dia nengen, Union Credit Bank maga, Euro Garden, memang we jadi lembang, cipta untuk tanggul kan, cipta yang kesan yang seling we. Tak kau yang sunyi sama di bawah ni, naga ini kena. Selalu ini wanita na, dah tu pun sih ka, di sana ni deh, kencang dah dah, dah tahun ni yang ngasih cobi, si sembunyi sembang, miusa dah dah cipi do, kena si ngah yang lesen sih deh, jadi soalan ni deh dah dah di bawah ni. Si mungkin kalaga, kau mem, na ni ni tung lah di bawah ni, ini dah dah ye, hari ini, sabtu saja di sahur ni aku. Nengen doang gue neng, lu sah ni dah, si bade. Ya kuka, esen ayah kan nungkan di sini bi, di jang dia bade. Subah stretch out tu, atung piu me, sembang mian gue, asal dia nengen. Union Credit Bank i, tu me semua, euro ngasen neng, asal dia nengen ma, wuju ma, di jang dia bade. Ini tu me semua ha, sa show teten, nesen ayah ni, senen kala sini, dan sen kala, sen kuni ni. Cijang, siungu ye, siung ayah kan nunggu dah, biar ni biasa ya mah pi pade. Siungu ye, siung ayah kan nunggu do,
ออสเตรเลียสุยามะเปลี่ยนเลยทบทวนสิ่งที่เด็ดด้วยเปลี่ยนเลยเป็นเสียงมือจังที่อาบาร์เลยเช่นเมื่อเปลี่ยนเสียงด้วยนั่นเองเราไปเจอมาเป็นเสียงมาที่บาร์เลยน่ากันยิ่งขึ้นอ่ะไอ้ที่กินช่องเดียดที่เขาบีบตัวเองยาสีดำเนี่ยจู่จีจู่ด้วยกันหรอวิวบ้านนี่เป็นยังไงทุลุ่ยแต่บางเมื่อสงสัยมาพิจารณาด้วยแต่ถ้าไอ้สุยามะโอ้โหกำมันละเมลุยสายอาบาร์เลยใครมีแต่บางเด็กสิ่งที่นี่เป็นยังไงกูเลยเมื่อมาอินจีเนียร์มีก็ เรื่องสิ่งอยู่ในมาพิบาร์เลยยังคงเจ้าผิวเรื่องมาจีเนี่ยยังมีเรื่องต้องไปสักแก่เส้นช่องเก่งมีเรื่องดูมาตั้งเส้นเสียเสียบีดอตัวละในมาพิบาร์เลยเจ้าผิวเนี่ยยังมีมีมีกูเรื่องต้องได้เนี่ยเพิ่มมาเรื่องสักแก่บีดูมีอ่ะเส้นดูตัวมาเรื่องกูจะตัวละในมาพิบาร์เลยบีดูมีบ้าสีบอยยังนี่หนุ่มเนี่ยมึงลุงเอ็มยาเลยตุ๊ดเดียละมาพิบาร์เลยเดี๋ยวถ้าแก่บีดูมีเลยลูกแก่คนเลี้ยงมีเลยเส้นอันนี้ ยาสีละมาเสียชาบาร์เลยปีบ้าขี้ตัวลงเงินมีกูเลยยังเบี้ยจวนเป็นเลี้ยงเสียมีเนี่ยแม่เอาจวนที่ช่วยส่งยามาเมียตัวเท่ากูยาสีมาปีบ้าเลยนิ่งเฉยเลยเนี่ยไอ้ที่กินช่องเดียดที่เสาเชียงอ่ะยังเป็นเนี่ยเจ้าผิวขยายยังเบี้ยมีเนี่ยแม่เอาเงินเนี่ยมีสิเดี๋ยวจะแข่งปีดูมีเนี่ยลุงมึงยี่สีบัวยี่ปัญญายี่เจ้ามายี่ สิ่งอยู่ภาษาอังกฤษอะไรแคนาดาเมียเพื่อมาเพื่อนพี่ตัวเดียวมาพิจารณ์ด้วยแต่ด้านเส้นวางวิวเยอะด้วยออสเตรเลียยูเนียนเครดิตแบงก์มาตัวเมื่อเช้าวันยูโรงาเซียนยาจุเยกิซากุเดี๋ยวทางจูบเลดออกมาคุณพี่เป็นเดินว่าจังเล่นเล่นเนี่ยทักเข้าไปบ้านเลยอารมณ์กูจีจูเต็มบ้านเลยอุ้มเงินจีแต่หน่วยเมื่อสัปดาห์นี้ส่วนนี้บุกเข้าบ้านเลย ลิซ่าอับปะโดวิดาวซูลุดอนาเรกาจีวิดาวซูลุดอกุสเลมยาวิดาวซูลุดอกุสเลมยาเพื่อจะทำตัวเอเดอร์มยาอารมณ์เป็นลาวะนั่นก็ต้องมาทำมาเป็นปุ่นฮาร์เรย์ใครพี่เนี่ยสินจ้องกินเมียวิดาวแลมอชีกินยังตัวฮาร์ดิซาวีด้วยแต่ถ้าตามมียาวยังออสเตรเลียนั่นก็ยูนิตเครดิตเบมมาดูเมื่อเช้าวันเสาร์ยันด้วยเสาร์เลยวันนี้ฉันนั่นเนี่ยสิมันเงินเนี่ยปัญหาวันนี้ฉันนั่นเลยที่เป็นเจ้ามียาว ถ้าความสูญเสียตัวเมย์จะเข้าไปในตอนนี้ไม่สนานเลยมั้ยยี่ดูเรื่องกุศลอุ้มจีบเชื่อไปเลยลิซ่าอับปะตัวนายกายขึ้นมาเนี่ยเมื่อคืนนายกายเล่ากันมาปัจจุบันนายกายจีโอพอลิติกส์กุดอัดกาลูกูตัวนี้จะเป็นเรื่องสุดต้นนู่นจะดูทุกเช้าเพื่อจะดูเดมุดด้วยลุงสามารถยืดใจข้างกันนั่นมาดีสิเนี่ยไปเลยที่นี่อาทิตย์เชื่อใจว่าอยากดีเชื่อใจมาหัวใจเจ้าที่นี่อันนี้เสียสับที่บอลอะไรอันนี้จะอาจจะเจ้ามียาหูที่สีธรรมดาในงานเพื่อเป็นลุงสามียาหู
ပြည်နယ်ကမ်းခြေဒေသများကိုပိုင်ဆိုင်တဲ့ပြည်တွင်းပြည်ပခီးသွားလုပ်ငန်းများကိုဆွဲဆောင်တဲ့ဒေသတစ်ခုဖြစ်ပါတယ်။ဒေသအပါတော်နိုင်ငံကြီးခင်ဗျာကျွန်တော်တို့ရခိုင်ကမ်းရိုးတန်းဒေသဟာမြေချောင်းမြအလွန်ပေါ်များပြီးသွားရေးလာရေးခက်ခဲသောသဘာဝတော်တော်များထူးထပ်တဲ့ဒေသတစ်ခုဖြစ်ပါတယ်။ရခိုင်နဲ့ပြည်နယ်ရဲ့ကမ်းရိုးတန်းဒေသဟာအစီမိုင်မောင်းတစ်ထောင်တရာ96ခုနှစ်ပိုင်
ဒီရှိရပါတယ်လက်ရှိမြန်မာနိုင်ငံရဲ့အကြီးမားဆုံးရင်းနှီးမြှုပ်နှံမှုများဟာရခိုင်ပြည်နယ်အတွင်းမှာရှိပြီးအကြီးမားဆုံးသောနိုင်ငံ၏ဘဏ္ဍာငွေဘဏ္ဍာငွေငွေဒီလက်ရခိုင်ပြည်နယ်ထဲမှာစီးဆင်းနေတာကိုတွေ့ရှိရပါတယ်လေးစားရပါသောနိုင်ငံကြီးခင်ဗျာကျွန်တော်တို့ရခိုင်ပြည်နယ်အတွက်နိုင်ငံတော်အစိုးရမှအမြင့်မားဆုံးဘဏ္ဍာငွေများကိုပတ်ပို့ထားသည့်အပြင်ဖွံ့ဖြိုးတိုးတက်မှု
ခံပြီးနေအတွင်းတဏျာမတဏျာသူသွားလာရင်ကုန်းတရံရေတရံခီးနေကြရပါတယ်အဓိကအဖြစ်ရေလန်းကိုအာဂုတ်ပြီးအသုံးပြရတာများပါတယ်ကျွန်တော်တို့ရခိုင်ပြည်နယ်အတွင်းမှာကုန်းလန်းခီးနဲ့ရေလန်းခီးကိုများအဖြစ်အစင်ချုံးမွေစာချုံးမွေခြင်းမရှိပဲခက်ခက်ကြမ်းတမ်းစာခီးများတာဖြစ်ပါတယ်လေးစားရပါသောနိုင်ငံကြီးခင်ဗျာကင်းချောင်းတရတိဆောက်ပြီးပါကရန်ကုန်ကြောက်ဖြူလန်းကြောက်ပြည်လမ်းမကြီးနဲ့ရံမြက်လေးတောင်တပြေစိတ်ကင်းကြောင်းကင်းမြောင်လမ်းတို့မှာအဆင့်ကြောက်ပြည်နဲ့ရံမြက်မြေတော်ကိုအချက်ပြူအတွင်းမှာလေကူစွာသွားလာတိုင်းမှာဖြစ်တယ်လို့ကြောက်ဤတွင်ပြပစီဝါရေးလုံကမြုံနာမှုများတိုးတက်လာပြီးဒေသခံပြည်သူတို့ဤလူထုစီပွားဘဝအမြန်တိုးတက်မှာဖြစ်ပါတယ်ကြောက်ပြည်နဲ့ရံမြက်မြေများတို့လည်းအချက်လိုအတွင်းလေကူစွာလင်းမြန်စွာသွားလာတိုင်းမှာဖြစ်တဲ့အတွက်ဒေသခံတို့ဤစီပွားရေးပညာရေးကျန်းမာရေးအဆင့်ပြေချော့မွေသွားလာပြီးရံမြက်ကျွတ်မှာမအောင်ကျွတ်လို့လည်းအချက်လိုအတွင်းသွားလာလို့ကမှဖြစ်ပါတယ်။မအောင်ကျွန်းနဲ့ရံပြဲကျွန်းပြည်လက်ကရှိများကိုလည်းပြည်တွင်းပြည်ပခီးသွားလုပ်ငန်းအတွက်ဆွဲဆောင်ရမှာလဲအထောက်မှန်ပေးမဲ့သရတ်တက်လက်ဖြစ်တဲ့အတွက်
အတိုးမဲ့အတိုးမဲ့ဆိုချင်းကိုအကူအညီဖြင့်စနစ်တကျရယူရလူခုစီဝါပြုပြရန်အတွက်ကျွန်မဆောင်ရွက်အကောင့်ထဲခေါ်ဆောင်ရမှာဖြစ်ပါတယ်တို့ဖြစ်ပါ၍ဩစတြေးလျနိုင်ငံမှရခိုင်ပြည်နယ်ကင်းကြောင်းသဒ္ဒါဆောက်ရွေးစီမံကိန်းအတွက်အတိုးမဲ့ချင်းကိုဒီရခိုင်ပြည်နယ်ဖွံ့ဖြိုးရေးတာမကမြန်မာပထဝီနိုင်ငံရေးအတွက်အရေးပါသောစီမံကိန်းတစ်ခုဖြစ်တဲ့အတွက်ပြည်တော်စုလွှတ်တော်ကြီးမှ
ပါတော့ပြည်ထောင်စုလွှတ်တော်နာယကကြီးပြည်သူလွှတ်တော်ဩဂတာနယ်တကွာပြည်ထောင်စုဝန်ကြီးများပြည်ထောင်စုလွှတ်တော်ကိုယ်စားလှယ်များအားလုံးမင်္ဂလာပေါင်းနဲ့ပြီးဝကြပါစီလို့မေတ္တာပို့သရင်နှုတ်ခွန်းဆက်တာပါတယ်ကျွန်တော်ကတော့ရခိုင်ပြည်နယ်ရံပြည်မဲဆန္ဒနယ်ကပြည်သူလွှတ်တော်ကိုယ်စားလှယ်ဦးကျော်ရွှေဖြစ်ပါတယ်ကျွန်တော်အနေနဲ့နိုင်ငံတော်သမ္မတထံမှပြည်ပို့ထားသောဩစတြေးလျနိုင်ငံယ
ချင်းဝေမှာကြောက်ဖြူခရိုင်ရံပြမြို့နယ်ကင်းချောင်းတဒါတီဆောက်ရေးစီမံကိန်းတဒါသံပေါင်းများဝယ်ယူရန်ဩစတြေးလျနိုင်ငံယူနီခရက်ဒစ်ဘဏ်ထမအတူမဲ့ချင်းဝေဖြစ်ပြီးချင်းဝေဆိုင်ရာစည်းကမ်းသားမချင်းမှာဆိုင်ငံကာလရှင်းနှစ်ပြန်စကာလဆယ်ခုနှစ်ဖြစ်ပြီးစုစုပေါင်းချင်းဝေတက်တံမှာ25နှစ်ဖြစ်ကြောင်းသိရှိရပါတယ်ဩစတြေးလျနိုင်ငံအစိုးရမှပြန်လည်ထောက်ပံ့သည့်အစီအစဉ်အရ စုစုပေါင်းချင်းဝေ၏ဆန်းကားရာခိုင်နှုန်းကိုပြန်လည်ပေးစာရန်မလိုဘဲကျန်း85ရာခိုင်နှုန်းကိုသာပေးစာရန်မှာဖြစ်လို့အလွန်ကောင်းမွန်သောချင်းဝေတရားဖြစ်တယ်လို့သိရှိရပါတယ်။ဆောင်ရွက်မဲ့လုပ်ငန်းများမှာလည်းပြည်내နဲ့ပြည်မဒေသများဟန်ချက်ကြီးဖွံ့ဖြိုးတိုးတက်စေရေးအတွက်ဆောင်ရွက်မည့်လုပ်ငန်းဖြစ်ပြီးကျွန်တော်ကိုယ်တိုင်အသုံးပြုနေတဲ့လမ်းဖြစ်လို့ထောက်ခံဆွေးနွေးရခြင်းဖြစ်ပါတယ
ကောင်းမွန်မှုနှင့်လျှက်စစ်တအားကိုမြို့နယ်တိုင်းအတုမြို့နယ်ကြီးဟာအဓိကလိုအပ်ချက်တရားဖြစ်နေပါတယ်။ရခိုင်ဆက်စုနှင့်နှစ်ခုလောက်ကရခိုင်ပြည်နယ်ဟာပြည်မနှင့်တိုက်ရိုက်ဆက်သွယ်သွားလာနိုင်ရန်အခက်အခဲရှိနေခဲ့ပါတယ်။ရန်ကုန်စစ်တွေမော်တော်ကားလမ်းနှင့်ရန်ကုန်ကြောက်ဖြူမော်တော်ကားလမ်းမျိုးကိုခွင်းလှည်ပြီးနောက်ပိုင်းမှသာရခိုင်ပြည်နယ်၏ဆက်သွယ်သွားလာ၏အတော်အတန်ကောင်း
ဆောင်နေသောကင်းချောင်းတရဟာကြောက်ဖြူမြို့နယ်ရံပြဲမြို့နယ်နှင့်မအောင်မြို့နယ်တို့ကိုလွယ်လင်းတကူဆက်သွယ်သွားလာနိုင်မည်အပြင်ရံပြဲမြို့နယ်လေးတောင်နယ်ဒေသကြောက်ချောင်းနယ်ဒေသနှင့်ကန်တိုင်းနယ်ဒေသနှင့်ပြည်သူများအနေဖြင့်မိမိတို့ဒေသမှရန်ကုန်မြို့နှင့်မြန်မာနိုင်ငံအနှံ့အပြားတို့အခက်အခဲမရှိဘဲအချင်းမရွေးသွားလာနိုင်ရန်အချင်းနှင့်ပေးလာမည်ဖြစ်သဖြင့်ဒေသနှင့်ပြည်သူများကိုယ်စားများစွ
ကတိုင်းတိုင်းနဲ့မြန်မာပြည်သူလူထုမှာရန်ကုန်ကြောက်ဖြူကာလံခေါလုခင်ကရန်ကုန်မြို့နယ်ပြည်မဒေသများသို့သွားလာရန်၄တောင်ဒေသမှတစ်ဆင့်ဘင်္ဂလားပင်လယ်ပြင်ကြီးကိုကျော်ဖြတ်ပြီးတောင်ကုန်းမြို့ဒေသသို့ဒေသသုံးဆက်လီငယ်မြောင်ပြင်သွားလာရပြီးတောင်ကုန်းမြို့မှတစ်ဆင့်ပြည်မဒေသများသို့သွားလာရသဖြင့်အချင်းကုန်ငွေကုန်လူပန်းပြည့်ကြရပါတယ်ပင်လယ်ပြင်ကိုဖြတ်ကျော်ပြီးမှခရီးသွားလာရသ
ကျောက်ဖြူမြို့နယ်ဇင်ချောင်းကျေးရွာမှာတဆင့်ကျောက်ဖြူရန်ကုန်ကားလန်းကိုအသုံးပြုခဲ့ရပါတယ်။ရန်ကုန်ကျောက်ဖြူမော်တော်ကားလန်းဖွင့်လှစ်ပြီးနောက်ပိုင်းတွင်ဣဒေသနေပြည်သူများမှာရေလန်းခရီးကိုအသုံးမပြုတော့ဘဲကင်းချောင်းကိုဖြတ်ကျော်ကခုနှစ်ပိုင်းခန့်ဝေသောကျောက်ဖြူမြို့နယ်ဇင်ချောင်းကျေးရွာမှာတဆင့်ကျောက်ဖြူရန်ကုန်ကားလန်းကိုအသုံးပြု၍ခရီးသွားလာခဲ့ကြပါတယ်။ယခုဆောက်လ
Luai, Inyai, Jamai, Tayubu Sangi Sati, Ganda Miarinle,
Pompu to de la Marti Bade. Jobsu, two seaway zone, the Sergasade, Shilami, Pitapin, Yambia Johnny, Mount John Pale are Pompu to desi jinping, Nanga, Yusiba, two desi jin, Dedakan, Bidumia, a local, Queen Lamia, Yashi Jinni, Pontol Lomu, two de la Jinni, a two. Bidin Piba, Kaidua Longan Yago, Yambia Munene, Mount John Ati, Sersan Yabin, Yazwa, Taupan, Yashi, Pipa, the team. จะใครบินเนี่ยดีตาพอมพิวเตอร์ได้ยืดด้วยแต่ใช้ดับเบิลพิเศษมีกินช่องตัดดีเซลยาบินต้องดูมีออสเตรียหนังอ่ะยูนิเครดิตแบงค์ทำมายูโรเงินงาต่างชิ้นมีกิจการกูอันนี้เนี่ยเท่ากันเต็มยาบาร์เลยอารมณ์จิตสุดมาเลยโดยยิ้มให้ไหลกันก็ไม่สนานเลยสุนิบุพิบาร์เลยนี่จะอับปะโดปีจังสุลต่อนายกาจีเนี่ยกว่าปีจังสุวินจีดูวินจีมีอ่ะ ไอเดอร์มีอันนี้ปีจังสุลต่อกุศลเลยมีอารมณ์มิงลาบ้างเช่นจะมาการออกการก็ไม่สนานเลยมาปีดูลต่อกุศลเลยโดยยิ้มไม่หลังพิบาร์เลยจะมาการดีเนี่ยอยากให้ดีเนี่ยเจ้าผิวขยันยันเพียงมีอันเนี่ยสินช่างเก่งมีอารมณ์มั่วสิเก่งช่างตระลาที่สาวเชิงลงงานด้วยสตีทเรสมีอาวัยอยู่ยังออสเตรียไหนเงี้ยยูนิเครดิตแบงก์มายูโรงาดังชื่ออยู่มีกิจการกูอาจารย์ดูเท่ากันส่วนนี้ต้องมาพิบาร์เลยเช่นลิซาอับบาดอนายกาจีเช่น ยังคู่เชื่อมยิงเวฮะซีเมนต์ในบรรดาอุตสาหกรรมปีจังสุวรรณจีส่วนนี้เชื่อยากรันเอลิเมนต์43.93%เด็ดด้วยในงานอสุยามะผู้มีอุดมภูมิยาเชิงห้องพิษสนิทจะสร้างยาเป็นเลยยังคงเป็นเอ็ดด้วยยาอยู่เดนเนชิงเวพิจังเท่ากันเต็มยาอับบาร์เลยทีนี้ยามาเวยูเมสตีทรัสมีอาโกออสเตรียในงานมาเป็นเต็มต้นตัวมีพิจังอุติชยาบาร์เลยทีนี้ยามาเปโลปงเซเนเต็มต้นมาเลย ออสเตรียในไงเยอะคู่เลชีบาวซีดังละเอริปิซิมิโอกาอะคู่เดต้าด้วยแมนเดเกลูเอชเนกันยิมูชิลเฮนอเป็นเลขาธิการนิสัยลอนดอนเดต้าด้วยแต่บ่าวยาดีดูดังข้างในดอตระดับยาชิมีเพื่อเว้นเมียสวาโจโซยามาพิบาร์เลยแต่เป็นไม่เชื่อเลยเนี่ยเช็คกันสุภาษิตชาด้วยเส้นทางมันลู่ดอเลยฟาวเดชันเนี่ยสับสัจจะไปงูในงานออกมาวิลล์วิลเลียมจินต้องใช้เมลูซาโลวีวันนี้ทานามาส่วนนี้ตัวบาร์เลย แล้วก็วิลล์วิลล์ลงงานเต็มบุกปีจังสุดลดดอจีอาเต็มยาเจมิชิดาโกตัวยาบาร์เลยอะคู่ยูโรงาดังงูมีมังวินเนจแอมเชนขันแม่มากระเบิดกุ้งอาเซจอดีสตรีทเรสโพจีเบกงจามาพิบาร์เลยซาโลวีวันนี้ฐานะปีจังสุดดูวันนี้ส่วนนี้เชียร์ยาอยากคุณเลชิแลนอูจังยุ่ยเชียร์บีเวตีซาวีลงงานมีอาโกเลยแต่ถ้าซาโลวีพ้นเนี่ยแต่ถ้าทุ่มมาซาดินตีซาวีบีพิเดลุปาชิดาตัวยาบาร์เลย ถ้าส่วนลงเงินที่ยังลงเงินเต็มบุกเลยเต็มยาเต็มเนื้อลูกจำเป็นลูกบาดเจ็บแต่ถ้าสิทั้งเนี้ยงานจะชอบไปยินดีสิเช่นคนเส้นงานเลยเช่นคุณอยู่ในบีร์ซีเมนเงินกันละนั่นเนี่ยต้องรับผิดชอบที่เสียไปเลยลิซาอับบาดอนายกาจีเช่นสั่งลงเงินวันนี้ท่านนายเล่าออกมาสิเกอุจิท่านนายงานกูมาแต่ถ้าอุจิท่านนาดีจะมาเนี่ยลีลาจีเด็กขามาลงเงินเต็มตาคอยอยู่สั่งยามเนื้อส่งอุจิท่านนับผิดบาดเลยยี่สิบเต็มตาคอยอยู่มุ่งโชว์ตาสิบี อะไรที่มาเลยพี่เลี้ยงมีเต้าเจ้าดูดาเต็นอาคอยอยู่บีสตีนเนี่ยเป็นยังยงจงมาได้ยังชาทับไปจังที่เชียบาร์เลยอุบะมาพี่สีเนี่ยลูกอากาชูชาวเซชูลีเซชีลงเงินเดียร์ลงเย่ชาวเซียนงดาเต็นอาคอยจิมพิลูลูกอากาเนี่ยเป็นยังในงานนอมาแล้วก็อุจิธานามาตัวชาเรตังลงสงจ้าขยันจิมพิบาร์เลยลูกอากาลีเซียนงหาเต็นอาคอยเย่พี่เต้สีมันยาบุคอยเย่สงชงอาบาร์เลยคุณนัทเซชีเป็นในนี้เบจยาราเจมาลีลาจีเดค่ะ ยังคงมีในมิวจิคนมิวกาตระดาวีตระเบนงดากาน้ำมิวกว่าชาตระตุยาบาร์เอ็มมิวมีอุ้มมิวในความมิวในรูมาตระเบโกจะติงต้องเสวินจินสีบีเป่าดอมมองดอมมีบงโนมาโนตระเบโกจะติงอาเสวินจินพินีระตุยเสียบาร์เอ็มเจ้าดอมมาโนตระมิวเรมาตระดาต้องเส้นที่สองมาพิบีตระเสงาตระเบนงดานตระเสกคนตระมาเลดิงพิบีดอกนั่นเสงาตระเบนงดานอาเสตงติงเนเลเสตงติงพินีระตุยเสียบาร์เอ็มดีโลกว่าชามูดีฮะ
free flow of goods ကုန်စည်များလွတ်လပ်စွာကူတန်းရောင်းဝယ်ခြင်း free flow of service ဝန်ဆောင်မှုလွတ်လပ်စွာကူတန်းခြင်း free flow of investment ယင်းနှိမ့်ညွန်မှုလွတ်လပ်စွာကူတန်းခြင်း now ငွေရင်းနှီးကပိတဲ့ now skill labor ကျွမ်းကျင်လုပ်သားဒါတွေနဲ့ပတ်သက်ပြီးတော့လွတ်လပ်စွာကူတန်းသွားလာလောက်ကင်နိုင်ပြီဖြစ်ပါတယ်ဒီ free flow of service အတွက်အပြန်အလှန်အသိမှတ်ပြုရေးအစီအစဉ်မှာနံပါတ်1ပြည်သူကနံပါတ်2သူနာပြုနံပါတ်3 engineer နံပါတ်4မြေတိုင်းစီနံပါတ်5ဆရာဝန်နံပါတ်6သွားဆရာဝန်နံပါတ်9စီးရင်ကင်ပညာရှင်များဟာအဆီယံနိုင်ငံအတွင်းလွတ်လပ်စွာသွားလာလုပ်ကိုင်နိုင်ပြီဖြစ်လို့တရားဥပဒေဌာနအနေနဲ့လုပ်ငန်းတင်တာများခေါ်ယူရန်နှောင့်နှေးမနေသင့်တော့ကြောင်းကိုတိုက်တွန်းကြံပြုလိုပါတယ် privatization ကိုသွားဖို့တွန်းဆုံမနေတော့ဘဲတင်တာစနစ်ကိုအပြည့်အဝလိုက်နာကျင့်သုံးသင့်ပြီဖြစ်ကြောင်းကိုထပ်မံတိုက်တွန်းလိုပါတယ်နောက်တစ်ပံ engine အဆောက်လုပ်ရေးကဏ္ဍကိုဥဆောင်နေတဲ့ဝန်ကြီးဌာနအနေနဲ့လည်းအရည်သွေးပြည့်မီသောအဆောက်အဦလန်တာလုပ်ငန်းများဖြစ်ထွန်းလာစေရေးအတွက်2016မေ25ကထုတ်ပြန်ထားပြီးတော့ရှင်းနေချုပ်ယုံမှဘာသာပြန်နေတာဖြစ်တဲ့မြန်မာနိုင်ငံအစအုံဆိုင်ရာစီမံများမြန်မာ National Building Code MNBC ကိုပြင်ပဆောင်လွှင့်ရေးလုပ်ငန်းရှင်များတို့ဖြန့်ဝေသင့်ပြီလွတ်တော်ကိုယ်စားလှယ်များခင်ဗျာလွတ်တော်ကိုယ်စားလှယ်များရဲ့ဆွေးနွေးခြင်းအစီအစဉ်ပြုဆုံးပါပြီအထက်ပါပြပချင်းွေရယူရေးကိစ္စနဲ့ဆက်လင်းပြီးသက်ဆိုင်ရာပြည်တော်စုအစဉ်ဖွဲ့စည်းဝင်များရဲ့ပြန်လည်ရှင်းလင်းခြင်းနဲ့လွှတ်တော်ရဲ့အဆုံးဖြတ်ရယူခြင်းအစီအစဉ်တို့ကိုတတ္တမပုံမှန်စည်းဝေးပြင်စမနေ့မှာဆက်လက်ဆောင်ရွက်သွားရန်ရာထားပါကြောင်းကြေညာပါတယ်အစီအစဉ်ဆက်လေးဖြစ်ပါတယ်လွှတ်တော်ကိုယ်စားလှယ်များခင်ဗျာနိုင်ငံတော်တမထမသဘောထားမှတ်ချက်ဖြင့်ပြန်လည်ပေးပို့ထားတဲ့ပြည်တော်စုစင်းစစ်ချုပ်ဥပဒေကိုပြင်ဆင်သည့်ဥပဒေကြမ်း2019ဆက်လင်းပြီးဥပဒေကြံပူးပေါင်းကော်မတီရဲ့လေးလာတွေ့ရှိချက်နဲ့သဘောထားမှတ်ချက်အစီရင်ခံစာကို25ရက်တလ2018ကကျင်းပပြုလုပ်တဲ့ပြည်အောင်စုလွတ်တော်စည်းဝေးမှာဖတ်ကြားတင်ပြခဲ့ပြီးဖြစ်ပါတယ်ဒီနေ့မှာဥပဒေကြံပေါ်နိုင်ငံတော်တမရရဲ့သဘောထားမှတ်ချက်များနဲ့ဆက်လင်းပြီးဥပဒေကြံပူးပေါင်းကော်မတီကတပိုက်ချင်းစီလိုက်အဆိုတင်သွင်းခြင်းအမည်စင်းတင်သွင်းထားတဲ့လွတ်တော်ကိုယ်စားလှယ်များကဆွေးနွေးခြင်းလိုအပ်ပါကသက်ဆိုင်ရာဝန်ကြီးဌာနနဲ့ဥပဒေကြံပူးပေါင်းကော်မတီတို့ကဖြည့်ဆက်ဆွေးနွေးခြင်းနဲ့လွှတ်တော်ရဲ့အဆုံးဖြတ်ရယူခြင်းတို့ကိုတစ်ဆက်တည်းဆောင်ရွက်သွားမှာဖြစ်ပါတယ်။အဆိုပါဥပဒေကြံနဲ့ဆက်လင်းပြီးလွှတ်တော်ကိုယ်စားလှယ်၃ခုကသဘောကွဲလဲတဲ့အပိုက်ခွဲ၈ခုအတွက်ဆွေးနွေးဖို့အမည်စင်းပေးထားပါတယ်။ကိုယ်စားလှယ်များအနေနဲ့သက်ဆိုင်တဲ့အပိုက်ခွဲလိုက်ဖိတ်ခေါ်တဲ့အခါမှာတူတူနဲ့လူရင်းဆွေးနွေးကြဖို့ဖြစ်ပါတယ်။လွှတ်တော်ရဲ့အဆုံးဖြတ်ရယူရမှာဥပဒေကြံပူးပေါင်းကော်မတီရဲ့သဘောထားမှတ်ချက်ကိုအခြေခံပြီးပြင်ဆင်ချက်မရှိတဲ့ပိုက်များအတွက်လွှတ်တော်ရဲ့သဘောထားမေးမြန်း၍အတည်ပြုဆောင်ရွက်သွားမှာဖြစ်ပါတယ်။ပြင်ဆင်ချက်ရှိတဲ့ပိုက်များကိုတော့စက်ခလုတ်အသုံးပြု၍အဆုံးဖြတ်ရယူသွားမှာဖြစ်ပြီးထောက်ခံဆန္ဒမင်းများပါကဥပဒေကြံပူးပေါင်းကော်မတီရဲ့သဘောထားမှတ်ချက်တိုင်းအတည်ပြုသွားမှာဖြစ်ကြောင်းနဲ့ကန့်ကွက်ဆန္ဒမင်းများပါကကိုယ်စားလှယ်ရဲ့ပြင်ဆင်ချက်အတိုင်းအတည်ပြုသွားမှာဖြစ်ပါတယ်။ပြည်တော်စုလွှတ်တော်ရဲ့အတည်ပြုချက်နိုင်ငံတော်တမရဲ့သဘောထားမှတ်ချက်ဥပဒေကြံပူးပေါင်းကော်မတီရဲ့သဘောထားမှတ်ချက်နဲ့လွှတ်တော်ကိုယ်စားလှယ်များရဲ့ပြင်ဆင်ချက်တို့ပါဝင်တဲ့ပြင်ဆင်ချက်စရာကိုကိုယ်စားလှယ်များထံဖြန့်ဝေထားပြီးဖြစ်ပါတယ်။ဥပဒေကြံပူးပေါင်းကော်မတီအနေနဲ့ဥပဒေကြံအပိုက်နှစ်မှာစပြီးအဆိုပြုတင်ပြဖို့ဖြစ်ပါတယ်။ကိစ္စပါတော်နိုင်ငံကြီးများဥပဒေကြံရဲ့အပိုက်နှစ်ကိုပြည်တော်စုလွှတ်တော်ကအတည်ပြုထားခဲ့တဲ့အတိုင်း
नेहरा अबादो पीरांजु तो डॉ नागाजी ने आदो में कहा क्या चनावारो टमरदा म्योदा तो डॉ कुजले दुर्गा बुमुजी तं से पाले नायनो तमार तमा तमारा मच्छे पिं प्यादे पेपो दादो पीरांजु सेंसे जो उबले को पिंसे दी उबले जन नटांसा कुने पसंदे ये उबले जन बुवा कोम्बी हेरा ट्रेशन जने पीरांजु सेंसे जो उबे बोमा गाबा नायन नॉई यादो सेम्या सोधी सगाये नॉटे ने रोंगा काउंटर पोसंगे मुम्या सोधी सगाये म्या पेसो या मिहु पीरांजु तो डॉई डिब्यू चटाय डिब्यू ठाबारे पीरांजु सेंसे जो उबे या कन्हा दी सेंसे म्या दी और जी डाम्या पे भी सेंसे से दू म्या दा पे बारे और जी डाम्या न्यू ने नी सेसे या ना शी भी रोंगा काउंटर पोसंगे मुगो सेसे या मतें जो बा रोंगा काउंटर पोसंगे मुगो सेसे या ตั้งแต่ยาจวนจิตดูมีอันเดียดาเต็มที่ออกมาเลยเสียงสิเอเชียนทำไม่ยากเลยเสียงสิยากสิมาปองเดียเสียงกายทำไม่ยากไปดูเสียงกายเสียงเป็นยาเสียงเสียงเป็นยาเสียงหูทำไม่ทับไปเสียงสิยันด้วยเสียงเป็นยาหูจวนจิตดูมีอันดับเฉพาะเลยเสียงสิเนี่ยลงงานสิตบ่ตบ่ว่ามันดูดีกว่าดีเฉยเลยรู้เปล่าเสียงสิชอบแค่ดาวน์เบียชินิปัตตาเวนั่นท้องสิคุณเนี่ยเฮ้ยสิว่าเชียงอุบลปงมาในยาเรื่องนี้กาจีเรียน นายงานดอยยาดอสเซียมยาโกเซเซเวปีรองสุดดอดูเต็มจ้าในยาหูดาจ้าแทนทาดิพิเซนส์จะอุบลเรียนโรงงานกองเทพบอสเซียมุมยาสเกียกูเพื่อสบบากะเพื่อจีบวงเชิงอุบลโกจอดนี้ดบอเตยอนิบายเพื่อจีบวงเชิงอุบลปงมาเตียก็เสียสิกาจียาจ้าแทนทาดิอุบลบาจ้าแทนเจตียาดิเพื่อจีบวงเชิงอุบลบาจ้าแทนเจตียาดิเส้นเจนี่ดิเพื่อจีบวงเชิงอุบลได้ไรน่าจะต้องยามีหู เต็มจ้าบาดใจจ้าชั้นท้าวเลยนายงานตำนานก็เลยนักท่องเที่ยวคนนี้เพื่อจีบวงเชิงอุบลปงมาในยาเรื่องนี้กาจิโกนิยมเยสกายเพื่อส่วนยันเต็มเต็มตบว่าท่ามาเช็ดจุดท้าวเลยตัวพี่ป่าเย่นายงานตำนานอีตบว่าท่ามันจะเด่นอีปีรองสุดเส้นเส้นจบอุบลปงมาหาบ่านายงานน้อยยาดอสเซียมยาสุดที่สกายน่าดูนี่โรงงานกองเทพบอสเซียมุมยาสุดที่สกายกูเพื่อส่วนยันเต็มมาดพี่นายงานน้อยตำนานอีตบว่าท่ามาเช็ดได้ปีรองสุดตัวก็ ส่งจะเป็นอะไรมาเนี่ยเต็มจะอะไรดอกวิวาทองชาโรเมสันนันในสุนิบุพเพบาลเลยลิซาบาดอปีรองสุลต่อนายกาจินกว่าอารมณ์ไม่เหม่งลาวาเช่จะมาเราแกบินเนี่ยชาโรเมสันนันเนี่ยมาพิทุลต่อกุสเลตัวมาทุ่มเพบาลเลยปีรองสุลเซนส์ชาวอุบลเย่อุบลเจ้าเอ๋ไปเนี่ยปงมาปงมาอาปะนายกาโนยยาตงเซมยานเนี่ยลงงานกองเทพบอสส่งยามุมยาโกเซซีปีรองสุลต่อตัวเต็มจะนายยันสุเรพิสวัชกุจะมาอันนี้เนี่ยปีรองสุลต่อเย่ตีบิวชาใจเท่ากันสุนิตองมาเพ
Sayangsemu saya kisah yang dimana, nengen kasih nong ni nengai ni deh. Sayangsemu saya kisah yang deh, pelah pot dua. Bido panang wemian, lelen songshomu mesi mesi seye dua. Longan siman cemia ye, ayah dong siman mia gu dah maca. Longan songyan mu mia gu ba. Tiap amian so, sese songyan nai sechen, sese chen nai sese nani nai, sunu lah pi bal sen. Lisa ba do bi langsu lu dona ya kaji sen. Mula asal kerja juga, cuma ruby langsung sensi cobaan, sensi longan sama, sensi sechen, longan kau tepo mulu sechen. Ubre ni ubre, lontong lontong ni miago, lain nasang yang mulu sim sim sechen sura sensi sensi mulu pengsan ni, tungku nak kerja sini lebih dah pi balai sen. Tahu tu ber, cuma ruby aku, cuma ruby soi nui neja le, ruby langsung sensi cob ubre ye, ruby langsung sensi cob i tawen ni lupa yang kuim ya. Tega bunga sedih, awak mabar le, kita yang di tema solution le. Jadi, cuma tempat soal ni kita dah, cuma lu nengen lo, ya dong si mian gua sesi puri, ya dong kemana si mabar le, yang wili gua bawa soal, ya si sian sang ya tarian sim si sesi puri, cuma lu dong biar le ngui jiri ha, mende ke jodoh yang mui sim si sesi muri ha, pas ke bida pi bar le. Di tu aja mulu, cuma lu di bunga mada, cuma lu bidang soal sensi cok, dia longan looks kain sang ya nai ne. 以前我弟弟姐姐都没跑遍他们 solution， 不为了嘛，得了嘛，干嘛批来都讲不来，怎么呢？他看钱批罢了。他都为怎么了？快些帮我去看乌布里，帮嘛，恁恁东伢，恁恁爹，恁恁恁，恁恁东，恁恁里，恁恁哥，恁东在呀，怎么了？本来也想呀，给啥也得过，怎么了？这来孙女比了嘛，怎么了？比上孙女多有，点别了批罢了。哎，他都为怎么了？快些帮我去看乌布里，帮嘛，恁来爹，恁来恁，别谈钱呀。 比方说，新石桥个，咱们拉看一下嘞。他都为咱们比方说新石桥个，咱们拉个单位看一下嘞。快些帮我去看乌布里宝马，那样东呀，咱们拉下比方说路道个单位看一下吧嘞。他都为一口那些怎么路进东来西嘞，都是俺面上那长沙口，密码难念耶。本来也是门看看木山呀，西面。
อาการเสียไปขมาเลยไปคนเสียเต็มมาเลยจมารุปีรองสู้เหยียบแรงเวียต้องใส่ยาอุบลีปากกิสายัดในปัตตาปีรองมาอายาต้องเสียนี่กูจมารุตมราจีก็ตาวินแข็งรับพี่ปาร์เลยดิลมิวจมารุเปลี่ยนแรงเท่งจังในสิ้นเนี่ยพอสังทับปีตาพี่ตุลุยสวยเปลี่ยนทับปีตาเลยพี่ปาร์เลยถ้าจังมุลจมารุนี่เนี่ย ที่ปงมาเทมาเพื่อสิบองเชกันอุบลีกูเป็นเสนาหมู่บ้านบุจมารุปีรองสุสินสิชอยู่อุบลีป่ะใส่ไปเตี้ยกูรับพิสดาพิเตตัวเจ้ามุลจมารุปีรองสุลต่อยี่เอตีพิชัดได้ทักแห่งติบยาบาลเช่นจิสุมยาอิเตมาเลยปีรองสุสินสิชอยู่ตัวบัวรับอยู่ป่ะลีซาบาโดปีรองสุลต่อนายกายเนี่ย ซาโซะปีรองสุลโดสงชัยเจไดและขามุสราบูจันนทบดีบาร์เรบ้าจังเลยสุโรลิมาดิกเลอริเชมานายงานกามาพิลูเดคามาเปอร์ฟอร์แมนซ์ออเดสุราเลเวบาวาเรนาบิโรเลเวนายงานโอบานางวิยาดงูซีเซนนายมูอาด้วยปีสงมาพิจารณาลดเด่นลดชัยเด็กกิเซียตะคุปเชเด็กด้วยจันนอนินยาโรปีรองสุ ลดโดยดีพิวเดตได้และขามุเต็มบาร์เลยตบตัวบาร์เลยลดดอกกุศลเลยไหมครับเนี่ยสมมาอู่เรื่องใหญ่ไปหนึ่งดีอู่เรื่องใหญ่ปวงกองบิ๊กตบตามมาเช่นนี้พี่รองสุดลดโดยดีพิวเจตได้อีอู่เรื่องใหญ่ใส่ไปพิจารณีดีสูงก็ตบตัวมาดูลดโดยสนะยาอยู่บ้างไหมสนะไม่ไปจับบุตรสิ่งสิ่งลูกบาร์เลย สูท้องข้าเมตุยังอาเซกังข้าเมตียาชิสังอาเมจานิเมตเมพิบาร์เลท้องข้าสานาเมมีอะไรด้วยปีรองสุลโดยดีพิวเจได้สูดีพิจาวเจียนยาบาร์เลที่ซาบาโดนากายมีอ่ะที่สิ่งเจียมาสิ่งนิพิบาร์เลอุบลีเจียนไป ตรงนู้นเลยพี่รองสุดโลกาที่พิวเกเรตได้พี่รองสุดโลกาเสร็จแล้วที่พิวเป็นไหนมาลิซาโซ่ที่พี่อาบาร์เขมียะลูดอกุสเลมียะเขมียะยังไปในเสร็จแล้วมีสุนิบุสยังเป็นตัวนั่นเลยอุโบจีชาวเมสันนั่นเองกันเลยอุเรจันบุบังกงมีสูบจูเจพี่เดพี่รองสุดโลกาที่พิวเจได้ท้องขันทาร์เรด้วยลูดอกาที่พอท้ายอยู่จริงกูเสร็จแล้วสองยอดมาพี่บาร์เลยสูมาอุเรจันไปดู มูลาอุเรปุ่มมาเสด็จปุ่มมาเกะงานเงี้ยมางาทีดีอุเรจันปุ่มวังกงดีตบอท่ามาเช่นนี้ปีรองสุดลดดอยดีพิวเจได้อีอุเรจันเสียไปพิจิตรีที่สูงดีพิวยันลดดอกาตบอดูบาลากเมียตบอดูบาลากเมียตบอดูบาลากเมียตบอมาดูเรดูสีบาลากเมียตบอมาดูเรดูมิสีเรดด้วยสูดีพิจาวเจียนยาวาเร อาการอีกเมียอุเรจันเสียมาเส้นโตอุเรจันไปโตมาพบยาทาร์เรมูลาอุเรปูมาสเตปูมาเวซาลงโอซาทูจิงโอเลพิองสุลตโตกะอุเรจันปูบังกอมทีเอพิเศษเจได้ที่พิวเป็นไหนมาเนี่ยลิซาโซ่ที่พิอาบาร์เอกเมียตอนเว้าทอนชาโรเมสันนันสุนิบุพิบาร์เลย ลีซาบาดอปีรองสุดตอนปีรองสุดลดตอนนายกาจิในอารมณ์ไม่เหมือนลาบเช่นอุบลีเจียไปโตปงมาเสด็จปงมาเคยซาลงมาจมารุตีเซเป็นนายซีเมียสุเรนียมาตีเซปยาแทนเชมยาอายาลุจมารุพิเศษสุดเด่นเด่นทาราพิบาลเช่นจมารุจูจังพบยาเชนนี่เนี่ยและชิจมารุมีมาในเงามาปีตุเป็นนายซีมันขั้นเคยมุอุบลีกูจมารุพิยาแทนนายเชมชิดีบ่าว
လက်ရှိကျမတို့ကျင့်သုံးလျက်ရှိတဲ့35မြင်းဆောင်2000ခွန်မြန်မာနိုင်ငံရဲ့ဗန္ဒာရေးစီမံခန့်ခွဲမှုဆိုင်ရာစီမင်းကိုကျမအနေနဲ့ခံယူထားတာကမိတ်ကြော်ညာတစ်ခုဖြစ်တယ်ပေါ့ထို့သူပဲကျမတို့ဒီ35မြင်းဆောင်2000ခွန်ရဲ့အရေးသားတွေလေ့လာကြည့်လိုက်တဲ့အခါမှာလည်းကျမတို့တည်စဲပြထန်းချက်များအရလိုအပ်၍ထုတ်ပြန်သည့်စီမင်းစီကံများမြို့ပရိများလုံထုံလို့နေများညွှန်ကြားချက်များဆိုတဲ့အားမျိုးရေးထားတာရေ
ဒီမှာလည်းပြန်ပြီးတော့မှပြင်ပြောင်းလဲဆရာကိစ္စရဲ့မျိုးလေးတွေရှိပါတယ်ဥပမာကျမတို့တတ်မှတ်ထားတာကကျမတို့ဧပြီလတရနေ့ကနေပြီးတော့မှကျမတို့မတ်လ3ရက်နေ့ရနေပြီးတော့မှကျမတို့မတ်လ3ရက်နေ့ဆိုတဲ့နေရာမျိုးတွေကျမတို့ပြန်ပြင်ရပါမယ်ထို့သူပဲကျမတို့အဲ့ဒီမှာ3လပတ်ဆိုတဲ့နေရာတွေမှာကျမတို့ငကိုရထားပိတာဧပြီလနေ့စထားတဲ့ရေယာတိုင်း3လပတ်တွေကျမတို့ရေးထားတာတွေ့ရပါတယ် ဒါလိုမျိုးတွေကျမလေ့လာတွေ့ရှိလိုက်တာဖြစ်တဲ့အတွက်ကြောင့်ရေနောက်တစ်ခုကကျမတို့ရေးထုံးလေးနေရာမှာတချို့သောဝင်ကြီးဌာနတွေကလိုက်နာဆောင်ရွက်ရမယ်ဆိုတဲ့ရေးထုံးလေးတွေမှာတီဇဲဘန္ဒာရေးစီမင်းစီကံအရလို့ရေးတဲ့ရေးထုံးရှိနေသလိုဒီ30ငါးမြင့်ဆောင်2018မှာပဲတချို့သောဝင်ကြီးဌာနတွေလိုက်နာရမယ်ဆိုတဲ့စီမင်းထဲမှာဘယ်လိုပြန်ရေးထားလဲဆိုလို့ရှင်တီဇဲကျမတို့ဘန္ဒာရေးဆိုင်ရာချ
နေတဲ့အတွက်ကြောင့်မလို့ကျမအနေနဲ့ကတည်စဲပြဋ္ဌာန်းချက်တရရက်ဆိုတဲ့အားလေးကိုဖဲ့သွင်းလိုက်မယ်ဆိုရင်ပုံပြီးများတင့်လျော်မှန်ကန်မလားဆိုတဲ့တွေးခေါ်မျှော်မြင်မှုနဲ့ကျမဒါကိုပြင်ဆင်ချက်အစိုးရတင်သွင်းရချင်းဖြစ်ပါတယ်ရှင့်ကျေးဇူးများကြီးတင်ပါတယ်ပြည်တော်စုစင်းစစ်ချုပ်ရုံသဘောထားပြောပါဒီစားပါတော့နိုင်ကကြီးခင်ဗျာဒီတီစဲဗန္နိုင်စီမင်းဆိုတာတဲ့ပြဋ္ဌာန်းထားတဲ့ဥပဒေဆိုတာပုံပြီးကျယ်ဝန်းပါတယ်ကျယ်ဝန်းတဲ့အတွက် performance audit ဆိုတာအတွက်ဆိုရင်လည်းပဲပြဋ္ဌာန်းထားတဲ့ဥပဒေတိုင်းဆိုတာကပို့ပြီးတော့သင့်လျော်မယ်လို့ကျွန်တော်ယူဆပါတယ်သဘောတူပါတယ်ဥပဒေချမ်းပူပေါင်းကော်မတီသဘောထားပြောပါဒီစားပါတော့နိုင်ကကြီးခင်ဗျာကျွန်တော်တို့ကဗန္နာရေးနဲ့ပတ်သက်လာရင်ဗန္နာရေးစီးမြင်လို့ပဲသုံးပါတယ်ခင်ဗျာကျွန်တော်တို့ကတီစဲပြဋ္ဌာန်းချက်များဆိုရင်အင်တန်မှကျေပြန့်သွားတဲ့အခါမှာဒါဟာတိကျတဲ့ပြဋ္ဌာန်းချက်မျိုးဖြစ်တော့ပါဘူးနောက်ဒီမှာကျွန်တော်တို့ကချိတ်ဆက်ပြီးတော့ဖတ်ရမှာဖြစ်ပါတယ်ပြည်တော်စုအဆင့်အဖွဲ့စည်းများပြည်တော်စုဝန်ကြီးဌာနများအစိုးရဌာနများအစိုးရအဖွဲ့စည်းများနှင့်နေပြည်တော်ကောင်စီတို့သည်တီစဲပြဋ္ဌာန်းချက်များအရဆိုတဲ့အခါမှာရှေ့ကညှို့ဆိုထားတဲ့အဖွဲ့အစည်းအသီးသီးကနေပြီးတော့အသီးသီးပြဋ္ဌာန်းနိုင်တဲ့သဘောမျိုးဖြစ်နေပါတယ်ဒီအတွက်ကြောင့်မလို့ rules and regulation များဟာလဲဗန္ဓိုင်းနှစ်များပြောင်းသွားရင်လဲပြောင်းသွားတာတွေအကုန်လုံးဟာတဘာတည်းပြောင်းသွားမှာဖြစ်ပါတယ်နိုင်ငံတစ်နိုင်ငံမှာဗန္ဓိုင်းစီမင်းဆိုတာဟာတခုပဲရှိပါတယ်ဒီအတွက်ကြောင့်မလို့ဒီစဲဗန္ဓိုင်းစီမင်းဆိုပြီးတော့ဥရေချမ်းပူပေါင်းကော်မတီဟာရှင်းနေကြုံယုံပြောင်စုစင်းစစ်ချုပ်ရုံနောက်တစ်ခါစီမံကိန်းနဲ့ဗန္ဓိုင်းဝန်ကြီးဌာနများနဲ့ညှိနှိုင်းပြီးတော့ပြင်ဆင်ထားတာဖြစ်ပါတယ်ဒီနေရာမှာအလေးနဲ့တင်ပြလိုတာကတော့တီစဲဗန္ဓိုင်းစီမင်းကိုတတ်မှတ်တာဟာပြောင်စုစင်းစစ်ချုပ်ရုံမဟုတ်ပါဘူးခင်ဗျာစီမံကိန်းနဲ့ဗန္ဓိုင်းဝန်ကြီးဌာနကတတ်မှတ်ချက်ဖြစ်တဲ့အတွက်ကြောင့်မလို့တီစဲဗန္ဓိုင်းစီမင်းအရဆိုတဲ့မှန်ကန်တဲ့အသုံးနှုန်းအတိုင်းသာပြောင်စုလွှတ်တော်ကအတည်ပြုပေးနိုင်မှရန်လေးစားစွာတင်ပြပါတယ်ခင်ဗျာလွတ်တော်ကိုယ်စားလှယ်များခင်ဗျာအဆိုမှာဥရေချိုင်းအပိုက်3မူလဥရေပုံမှန်17ပုံမှန်ခွဲအစလုံးဒီနိုင်ငံတော်သမိုင်းသဘောထားမှတ်ချက်နှင့်ညီဥရေချိုင်းပူအောင်ကော်ပြီးပြင်ဆင်ချက်အတိုင်းဤဥရေချိုင်းအစိတ်ပိုင်းဖြစ်သင့်သည်ဒီအဆိုကိုသဘောတူမတူလွတ်တော်ရဲ့ဆန္ဒရယူပါမယ်ဆန္ဒမဲပေးကြဖို့အသင့်ရှိစေလိုပါတယ်ဆန္ဒမဲပေးနိုင်ကြပါပြီအစူထောက်ခံမဲ928မဲကန့်ကွက်မဲ9မဲဂျာနီမဲ1မဲဖြစ်ပါတယ်ထောက်ခံဆန္ဒမဲများတဲ့အတွက်ဥပဒေချံပူပေါင်းကော်မတီပြင်ဆင်ချက်အတိုင်းအစူဒီဖြစ်ကြောင်းကြေညာပါတယ်ဒီသာတော့
ဒီစားပါတော့နိုင်ငံကြီးခင်ဗျာပြင်ဆင်ချက်စရာအမှတ်စဉ်၄ဖြစ်ပါတယ်ဥပဒေကြရင်အပိုက်၃မှာဖော်ပြထားတယ်မူလဥပဒေပုံမှန်၁၁ပုံမှန်ကွယ်စလင်ကိုစားထိုးပြင်ဆင်ချက်ကိုပြောင်စုလွတ်တော်၏အတီးပြုချက်အတိုင်းပြောင်စုလွတ်တော်မှာဆက်လက်အတီးပြုပေးနိုင်ပါရန်တင်ပြပါတယ်ခင်ဗျာလွတ်တော်ကိုယ်စားလှယ်များခင်ဗျာရင်းပိုက်ဆိုင်ဆက်လင်းပြီးဆွေးနွေးဖို့အမည်အစဉ်ပေးထားတဲ့ ဥပိုလ်ကြီးချောက်မဲဆန္ဒနယ်ကလည်းဥရကြံပူပေါင်းကော်မတီရဲ့အဆိုပြုချက်ဖြစ်တဲ့ပြည်တော်စုလွှတ်တော်ရဲ့အတည်ပြုချက်တိုင်းထောက်ခံထားတဲ့အတွက်လွှတ်တော်ရဲ့သဘောထားရယူခြင်းကိုဆက်လက်ဆောင်ရွက်သွားမှာဖြစ်ပါတယ်အဆိုမှာဥရကြံအပိုက်သို့မူလဥပဒေပုံမှန်၁၁ပုံမှန်ကွယ်စလင်သည်ဥပဒေကြံပူပေါင်းကော်မတီသဘောထားမှတ်ချက်နှင့်ပြည်တော်စုလွှတ်တော်၏အတည်ပြုချက်တိုင်းဤဥပဒေကြံ၏အစိတ်အပ
ตบอมดูดูมิชิได้ด้วยอสูดีพี่เจ้าเจียนยาบาร์เลยที่จะบาดอนาไก่เนี่ยกำลังมีอาเซียเอ็มเซงอาพี่บาร์เลยอุเรจันเอ็มไปโตมูลาอุเรไปสัตย์ไปเควซาเควไปเควเงี้ยติซาทูยินเสียงเจ้ากูพี่น้องรู้ลูกดอกก็ที่พิวทาร์เรตัย สั่งเลยที่พิวไปไหนมาเนี่ยลีซ่าจะติดยาบาร์เลยทุเรียบุญจิตันสุยแต่มรดาอันมีด้านลูกดอกกุศลสุนีบุพเพบาร์เลยลีซ่าอับบาโดพี่ร้องสุดดอกนาคาจิกมีอุเรจันย์อับไปตรงยาสาธุมีอุเรปมาสัตย์ปมาเกวซาเกวจิตวิตมาวามาไปพิสิมยาเสเซจิงกูพี่ร้องสุดเซนเซจอยลงงานดาวน์พี่พบยาทาบาร์ ทางกู้ยากู้เส้นนักคนนี้ตั้มมาวันมาอันเดียวอุเรปมาสักคนสาดอะไรหนึ่งอันเดียวเสียงมีอากูแต่เนี่ยอันนี้ต้องติดใจเสียงจวนจิตุพิเศษเสียงจิตหุ่นเด็กอ๋อทางกู้ยากู้เส้นนักคนนี้ตั้มมาวันมาอันเดียวอุเรปมาสักคนสาเวดีโซย่าแบงค์ชิมเวโกยาอยู่บีลงงานสาวนี่ต่ออันเดียวพิบากาอุจิธนาอีเสียงเสเซมูอาขันยูจิหุ่นเด็กอ๋อเสียงเสเซจิมยาปมันบิดเดียชิบาร์นั่นสองสตองคนนี้ตั้มมาวันมาอันเดียว นิวเวชเขาจะชอบด้วยแต่มาว่ามาอันนี้เสียงมีอากูแต่เนี่ยเดี๋ยวเนี่ยเราจะเจอเสียงอย่างนี้ตั้งแต่ยาแต่มาว่ามาอุจิธนามาเสียงเสพเพียบเสียงอสุยามาดีมาบิวเสียงจวนจิตรู้ดมอพยพเพียบเสียงตั้งแต่ยาแต่มาว่าอันนี้สันดานิอันนี้อันนี้เสียงมีอากูเสียงยามีเสียงเสเจเสียงการสามยากูเยียสันยาสิเวรีเต็มยาตีบิวยามีคู่พบยาทาบาร์เลยอันนี้ ตรงนั้นเยอะๆกูอันเดียดามยาสันดาบีซีเมนขังไว้กูไปเอาเชื่อเยนี่รู้จักมุชีสาเร่อพี่พี่สัญญาตั้มมาว่ามาเช็คงานมุยะการจีมุมชิฮูเดนั่งงานนอตมาหมาตบหัวทำมาเช็คไปทับไปเตรียมจับว่าจำยาบีพี่ลองดูเสียงเสียงโจยยองอีชาวเยสระแม่ท้องสันแอนนักคุณดีเยสระบาสามแม่ซาลงซาเดเร่เมียนรองตรงนั้นก็จะชอบเมียนรองตรงนั้นคนเส้นเมียนรองแม่ท้องสันเดียตั้มมาว่ามาดี เสียงเสียงจริงกูพี่ลองดูเสียงเสียงโจกกับเสียงจริงอยู่ไหนอ่ะที่เดียวพบยาทาวาที่นี่นายก็ต้องมาอีกตัวทำมาเช่นนี้พี่ลองดูเสียงเสียงโจกอุ้ยใจอับไปตรงอย่างสาธุมีอุ้ยเป็นมาสติเป็นมาเหวี่ยสาเหวี่ยเตะอาสาธุเป็นเสียงไม่เต็มมาทุกพี่นายก็ต้องมาอีกตัวทำมาเช่นใจพี่ลองดูตัวโจกกับสมเจ็บเป็นนายมาเองเต็มใจอับไปอุโบจีเช่าเมื่อสันดานในสุนีบุพเพบาลเลยลีซ่าอับบาลอ๋อ比方说，这种那个就比方说这种奥克拉，比方说这种这个面，比方说新闻里面的那个马路，明拉马路，那公司打，搞了比方说，就那马路，某人在家的，超买三两的嘛，不不，不是一面哦，偏为北站的，上面那个，啊，北，啊，北东的，比方说现在出屋的，北马这些，比方说现在就单位面，北马跟我上，三块。 不宽的这段，我别把去的，比方说这种，啊，就比较一样，那个买不起面，当老板不起面呢，买不起面个，也有天天东边一点，比较蛮干部，城里家天天上小木呢，天要热，东边木，西边西，实在艰苦，太冻夜间，江南，这些木个，现在说你当嘛，别把的，那些农人嘛，那个买不起，当老板不起面呢，买不起面个。 也有天天压着，比如面嘛，我嘞，你那么细些，没面木面，
တင်ပြမှုများများစွာတွေ့နေရပါတယ်။ဒါကြောင့်ပြည်သူများရဲ့ကိုယ်စားတွတ်တော်ကိုယ်စားများအနေဖြင့်တွတ်တော်တွေမှာသိရှိလိုတဲ့မေးခွန်းတွေကိုမေးမြန်းနေကြပါတယ်။သက်ဆိုင်ဝန်ကြီးဌာနမှာလည်းပြန်လည်ဖြေကြားလက်ရှိပါတယ်။အထူးသဖြင့်တမောမှာပိုင်းပစ္စည်းများရယူထိန်းသိမ်းမှုကိုအများဆုံးသိလိုသိရှိလိုကြပါတယ်။ဥပမာကျွန်တော်မကွေးတိုင်းဒေသကြီး6မဲဆန္ဒနယ်မှာပြည်သူများဌာနဆိုင်ရာများနဲ့တွတ်တော်ကိုယ်စားများတွတ်ဆုံဝယ်ပြုလုပ်တဲ့ခါမှာသမောမှန်ပစ္စည်းများအားငှားချထားပေးပြီးတော့ဝင်ဝင်များရယူနေခြင်းစင်းရှင်းနှံများမထုတ်ပြန်ခြင်းနှစ်ပတ်လည်အစဉ်အစည်းအဝေးများမကျင်းပခြင်းစတဲ့အချက်များတင်ပြကြရာသောမြို့နယ်တောအမဦးစီးဌာနနဲ့ညှိနှိုင်းပြီးတော့ကျွန်တော်ဆောင်ရွက်ပေးလက်ရှိပါတယ်တို့ပါ၍ပြောင်းစုစဉ်စစ်ချုပ်တာဝန်များတွင်ပုံမှန်ဝယ်ဈာခွဲပုံမှန်ငွေတစ်ကိုထည့်သွင်းလိုကြောင်းတင်ပြအပ်ပါတယ်နိုင်ငံတော်သမားဤဒေါ်လာမှတ်ချက်ကိုတော်စုလွတ်တော်ကိုယ်စားများတို့ဖြန့်ဝေထားပြီးဖြစ်သဖြင့်အတူချုံတင်ပြဆွေးနွေးပါမယ်။1992ခုနှစ်တောင်ဝမအတင်းဥပဒေပုံမှန်18ပုံမှန်ခွဲစလေ2023ခုနှစ်တောင်ဝမအတင်းဥပဒေပုံမှန်66ပြောင်းစုအစဉ်စိတ်ချုပ်ရုံးဤ6ရက်8လ2022ရက်စွဲပါစာမှတ်စာလုံးစလေ -4 မြင်းဆောင်3396မြင်းဆောင်ဝန်စာ380 stroke 2301ဝင်ပိတ်တို့တွင်ခေါ်ပြချက်များမှာပြည်တော်စုစင်စစ်ချုပ်မှာတမောမှာဆင်းများကိုမစစ်ဆေးရပဲတမောမှာအတင်းများဤစံနှံ့နေဤအတင်းဤဆင်းများကိုစစ်ဆေးရအောင်ဆိုလိုပါတယ်အဲ့ဒီခေါ်ပြချက်ဒီမှာတမောမှာအတင်းများဤဆင်းများကိုငွေရသုံးငွေအရာ၄အသုံး၄အစမှအဆုံးစစ်ဆေးခြင်းကိုဆိုခြင်းဖြစ်ပါတယ်တို့ပါ၍ပြောင်းစုတော်ဤအတူတူချက်ဆိုလိုချက်မှာနိုင်ငံတော်တမားဤသဘောထားမှတ်ချက်တဲ့ဆိုလိုချက်တွေဟာမတူဘဲနဲ့ကွဲလဲနေပါတယ်ဒါကြောင့်မလို့ဤသူများဤတောင်းဆိုချက်သိရှိလိုချက်မရှင်းလင်းချက်များအတွေ့ဖြေရှင်းပေးရန်ပွန်လင်းမြင်သာစွာဖြစ်ပေါ်စေရန်မှာပြည်အောင်စုစင်စစ်ချုပ်ဤတာဝန်ဥပဒေပုံမှန်17တွင်ပုတ်ခွဲဇာခွဲပုတ်ခွဲငယ်တက်ကိုထည့်သွင်းအတည်ပြုပါကပြည်စုံဖြည့်ဆည်းပေးရရောက်ပါမယ်လေးစားပါသောပြည်အောင်စုတော်နာဂာကြီးခမညာဒါကြောင့်မလို့အထက်ပါချက်များအရပြည်အောင်စုလွတ်တော်ဤအတည်ပြုချက်အားထောက်ခံပါကြောင်းဆွေးနွေးတင်ပြရပါတယ်လေးစားပါတော်ဝင့်ဝါထွန်းရှာတော်မင်းဆန္ဒနဲ့ဆွေးနွေးဖို့ဖြစ်ပါလေ။လေးစားပါတော့ပြည်တော်ဆွလွတ်တော်နာယာကကြီးနဲ့ကွာအားလုံးပဲမင်္ဂလာပါရှင်။ဥပဒေကျမ်းရဲ့အပိုက်3ပုံမှန်17ပုံမှန်ခွဲစပုံမှန်ခွဲငွေတစ်မှာကျွန်မပြည်တော်ဆွလွတ်တော်ရဲ့တည်ပြုချက်အတိုင်းထောက်ခံဆွေးနွေးကောင်းမှာဖြစ်ပါလေ။ကျွန်မပထမဦးစွာတင်ပြလိုတာကတော့ကျွန်မတို့လက်ရှိမြန်မာနိုင်ငံမှာဖွဲ့စည်းတည်ထောင်ထားတဲ့တမဝါယာမအသင်းဖွဲ့များရေရှည်တည်တတ်နိုင်ပြီးတော့မှနိုင်ငံတကာစံနှုန်းများနဲ့အညီယက်တည်နိုင်စေလိုတဲ့ရည်ရွယ်ချက်နဲ့ဆွေးနွေးတာဖြစ်ပါလေရှင်။ရှိကကျမတို့ကိုယ်စားလှယ်တော်ကြီးကလည်းဆွေးနွေးခဲ့ပြီးဖြစ်ပါတယ်ကျမတို့ခေတ်ဆက်ဆက်ကနေပြီးတော့မှလှုပ်ဆောင်ခဲ့တဲ့နိုင်ငံပိုင်းတမဝရမပိုင်းစားတဲ့ကိစ္စရပ်များတွေကိုလည်းကျမတို့ရှင်းလင်းဖို့လိုပါတယ်ထို့သူကျမတို့ပြပချင်းငွေတွေနဲ့လေပတ်နေတဲ့ကျမတို့တမဝရမအတင်းဖွဲ့တွေရဲ့ကျမတို့ချင်းငွေတွေဟာတမဝရမအတင်းသားတဦးစီရဲ့တာဝန်တာမကပဲကျမတို့နိုင်ငံသူနိုင်ငံသားတဦးစီရဲ့ဝန်ထုပ်အဖို့ဖြစ်တယ်ဆိုတာကိုလည်းသိစစ်ချင်ပါတယ်ထို့သူပဲကျမတို့အရေးကြီးဆုံးခန်းကဏ္ဍဖြစ်တဲ့ကျမတို့ဥပဒေပြုလွတ်တော်ကြီးရဲ့ခန်းကဏ္ဍဖြစ်ပါတယ်ကျမတို့ခေတ်ဆက်ဆက်ကရေးဆွဲပြဋ္ဌာန်းထားခဲ့တဲ့ဥပဒေတွေရဲ့အာဏာချက်အာဏာချက်တွေကိုကျမတို့ကလေ့လာဆီစစ်သုံးသပ်ပြီးတော့မှပြင်ဆင်ရန်ဖြည့်ဆွက်ရန်တည်ရေးဆွဲရန်တွေကျမတို့လှုပ်ဆောင်ရမှာကျမတို့လွတ်တော်ကြီးရဲ့ခန်းကဏ္ဍဖြစ်ပါတယ်ဒီအတွက်ကြောင့်မို့လို့ကျမတို့ပြည်ထောင်စုစင်စစ်ချက်ဥပဒေမှာတမောက်ရမပိုင်ကိစ္စရပ်နဲ့ပတ်သက်ပြီးတော့မှထဲ့တွင်ရေးဆွဲခြင်းတီလွတ်တော်ကလှုပ်ဆောင်ရမယ်လုပ်ငန်းတာဝန်တည်ရတာဖြစ်ပြီးတော့မှကျမတို့ရှိနေပြီးသားဥပဒေနည်းဥပဒေတွေရဲ့အာဏာချက်ကိုပြန်လည်သုံးသပ်ပြီးတော့မှအစ်စ်ပြန်လည်းရေးဆွဲခြင်းကလည်းကျမတို့လွတ်တော်ကြီးရဲ့တာဝန်တရတာဖြစ်တဲ့အတွက်ကြောင့်မလို့ကျမတို့ပြည်တော်ဆွလွတ်တော်ကြီးရဲ့အတည်ပြုချက်တိုင်းထောက်ခံဆွေးနွေးရခြင်းဖြစ်ပါရဲ့ရှင်ကျေးဇူးများကြီးတင်ပါတယ်ပြည်တော်ဆွစင်းစစ်ချုပ်ရုံးတဘောရပြောပါပြည်စားရပါသောပြည်တော်ဆွပြည်သားများကာကွယ်ဖို့တာဝန်ရှိတဲ့အတွက်ပြည်တော်စုလွတ်တော်ရဲ့အတည်ပြုချက်အတိုင်းဆောင်ရွက်ဖို့အတွက်ဒီသဘောထားပြောပါအကြိမ်များဒီပြင်ဆင်ချက်မှာဖော်ပြထားတာဟာတမဝါယမအသင်းရဲ့စ
ရှင်စေချုပ်ဥရေပုံမှန်စက်တေပုံမှန်ခွဲဇာခွဲပုံမှန်ခွဲငယ်တက်မှာဖော်ပြထားတာတော့နိုင်ငံပိုင်ပစ္စည်းတမဝယ်မပိုင်ပစ္စည်းနဲ့အများပိုင်ပစ္စည်းများကိုရယူထိန်သိမ်းအသုံးပြုရမှာတိကျမှန်ကန်မှုစနစ်တကျထိန်သိမ်းဆောက်ရှောက်မှုနဲ့ထိရောက်စွာအသုံးပြုမှုရှိမရှိစစ်ဆေးခြင်းဖြစ်ပါတယ်အဲ့တော့တင်းရဲ့စည်းငုံဆိုလိုတာမဟုတ်ဘဲနဲ့ ချေပစ္စည်းများအပါအဝင်ပစ္စည်းများကိုခေါင်းညွှန်းပြီးတဲ့အခါမှာဒီပစ္စည်းတွေကိုစနစ်တကျရယူထိန်သိမ်းသုံးဆွဲနိုင်ဖို့ရည်ရွယ်တဲ့အတွက်ကြောင့်မလို့ပြည်တော်စုလွှတ်တော်ရဲ့အတည်ပြုချက်အတိုင်းပြည်တော်စုလွှတ်တော်ကဆက်လက်အတည်ပြုပေးနိုင်ပါရန်တင်ပြရပါတယ်ခင်ဗျာလွှတ်တော်ကိုယ်စားလှယ်များခင်ဗျာအဆိုမှာဥရေကျိုင်းအပိုက်သို့မူလဥရေပုံမှန်ဆက်တဲ့ပုံမှန်ခွဲဇာခွဲပုံမှန်ခွဲင
အစိုးထောက်ခံမယ်၃၆၁မယ်ကန့်ကွက်မယ်၁၈၄မယ်ဂျာနီမယ်တမယ်ဖြစ်ပါတယ်ထောက်ခံဆန္ဒမယ်များတဲ့အတွက်ပြည်တော်စုလွတ်တော်ဤတူပြည့်ချက်တိုင်းအစိုးဒီဖြစ်ကြောင်းကြေညာပါတယ်ဤသာပါတော့နာဂိုင်းမြဆက်လက်ပြီးတော့ပြင်ဆင်ချက်ဆရာအမှတ်၆မှာဖော်ပြထားတယ်ဥပဒေကျမ်းရဲ့အပိုက်၃ဥလဥပဒေပုံမှန်၁၁ပုံမှန် ခွဲပါတချိုက်ဥမာခွင့်ငယ်တိမ့်မှ၆တိအစားထိုးပြင်ဆင်ခြင်းများကိုလည်းပြည်တော်စုလွှတ်တော်ရဲ့အတီးပြုချက်တိုင်းဆက်လက်အတီးပြုပေးနိုင်ပါရန်လေးစားစွာတင်ပြပါရခင်ဗျာဒုတိယဘုံကြီးတန့်ဆွေတက်မတော်သားအမျိုးသားလွှတ်တော်ကိုယ်စားလှယ်ဆွေးနွေးဖို့ဖြစ်ပါတယ်ဒေသအပါတော်ပြည်တော်စုလွှတ်တော်နာကာကြီးခင်ဗျာဥပဒေကျမ်း၏အပိုက်၃ရအစားထိုးပြင်ဆင်မိပြည်တော်စုစည်စစ်ချုပ်ဥပဒေပုံမှန်
ပြည်တော်စုသတ္တတို့တင်ပြရန်ဆိုသည့်ထက်ကြော်လွန်၍စုံစမ်းစစ်ဆေးခြင်းအင်ကွာရီစုံစမ်းထောက်ထားစစ်ဆေးခြင်းအင်ဗက်စတီဂေးရှင်းပြုလုပ်သည့်သဘောတရားတော်ကြောင့်ပြည်တော်စုစီရင်စစ်ချုပ်၏လုပ်ငန်းတာဝန်တရားဖြင့်သတ်မှတ်ရန်မသင့်ဟုနိုင်ငံတော်သမ္မတမှသဘောထားမှတ်ချက်ပြုထားပါသည်။၂၀၁၉ခုနှစ်ဖွဲ့စည်းပုံအခြေခံဥပဒေပုံမှ၄၄၂ကရပြည်တော်စုစီရင်စစ်ချုပ်သည်နိုင်ငံတော်၏အ
ကျောင်းတော်ရောက်ပါတယ်။ဖွဲ့စည်းပုံအခြေခံဥပဒေပုံမှတရားကိုဆက်ရှိကာရရတဲ့ပြဋ္ဌာန်းထားသည့်ဥပဒေပါပြဋ္ဌာန်းချက်တရက်သည်ဖွဲ့စည်းပုံအခြေခံပါပြဋ္ဌာန်းချက်တရက်နှင့်စန့်ကျင်နေသည့်ဖွဲ့စည်းပုံအခြေခံဥပဒေတိုင်းလိုက်နာကျင့်သုံးရမည်ဟုပြဋ္ဌာန်းထားပါတယ်။နိုင်ငံတော်သမားဤသဘောထားမှတ်ချက်အရသာကောဖွဲ့စည်းပုံအခြေခံဥပဒေပုံမှနေရာ၄၂ကာကြီးပုံမှတရား96ကာကြီးတို့အရသာ
ဒီသဘောထားမှတ်ချက်အတိုင်းပြည်တော်စုတို့ကဆုံးဖြတ်ပေးနိုင်ပါရင်တင်ပြအပ်ပါသည်ဥပ္ပိုလ်ကြီးချက်မဲဆန္ဒနှင့်ဆွေးနွေးဖြစ်ပါတယ်ဒီသဘောတော့ဒီသဘောတော့ကျွန်တော်တို့တော်နိုင်ငံကအားလုံးမင်္ဂလာပါလို့နှုတ်ဆက်တာကာရဝတ်ပြုအပ်ပါတယ်ကျွန်တော်ကတော့ဝေဒန်ဒီကြီး6မဲဆန္ဒနဲ့မှာဥပ္ပိုလ်ကြီးဖြစ်ပါတယ်ကျောင်းဝေသားတဲ့စာရီမှာသာမျက်နှာ6မှတ်စဉ်6ပိုက် ပုံမှာပြည်သူစစ်ချုပ်ဥပဒေပုံမှာစတဲ့ပုံမှာကွယ်ဗလိုက်ချိုင်ပုံမှာဝင်ငယ်1 2 3 4 5 6တို့တွင်စစ်ဆေးခံရမည့်ယုံထာဏအလုပ်များအတွင်ဝင်ရောက်စစ်ဆေးခြင်းစာဝတ်ဆန္ဒနှင့်ထောက်ထားများကိုတောင်းခံစစ်ဆေးခြင်းလူပုဂ္ဂိုလ်များကိုခေါ်ယူစစ်ဆေး၍ဖက်ဆိုရမျှရယူခြင်းစစ်ဆေးရတဲ့လူအပ်ပါကတက်ဆိုင်ရာအဖွဲ့စည်း
ควบคุมจิตยาอยู่ดีตัวจิตดูวันนั้นกูยาอยู่จริงแต่เด็กอันเป็นสิ่งมีอาสาวกสารมีอาแต่บางมีอาอิเล็กทรอนิกส์สัญญาเป็นสิ่งมีอาแต่เด็กอันเป็นเทคโนโลยีดูมายาคู่เลยเลสิจิตดูนี่จ้าพี่บาร์เลยสิ่งที่ยูมีอาเนี่ยฐานะสัญญามีอาเซซีบีสิ่งที่ขันจ้าสิ่งกันจ้าเตียนควบคุมทาร์เลยแต่ไม่ยากอีสิ่งแต่ไม่ทาร์เลยด้วยสิ่งที่ขันฐานะมีอาในพิงน้องนี่จ้าอย่างนี้ ไม่ใช่สิเป็นเมียนกุญญ์ปั้นบุญยันที่บ้านเลยที่ไปก็เที่ยงอาเพียงเลสีเลยจะเอาไปอาเซนเซ่พอเลยเส้นเลยทุกตัวตัวมาเช่นวันนี้อาเนรันเนี่ยเช่นต้องมาเจอสิ่งนี้เมียนเปียวกุญญ์เนี่ยอ๋อที่ไปคือลูกพิเศษมีเท่าที่บ้านเลยทุบิโลเที่ยงมาเข้าบ่าวน้องนั่นจะก็สวัสดีนะเมียกุญญ์เมียอีกเมียพิเศษเมียเอาสมุเรื่องต้องทำอย่างชิเกลีอ่ะมึงกูเมียนเมียนสันนั้นสื่อสื่อไหนอ่ะ เท่าทำเนี่ยยาสีเนี่ยพิบาร์เลยเช่นที่ชาวโยนีมาที่เกิดที่เดือดสิเรียกมาที่สายสันต้องมาเนี่ยจ่ายเลยที่เชียวเลยแล้วจะเอารูปมาเชียวเมียนเสียเมียนเท่าดาวไปสุดเลยด้วยดีก็สุดเท่าเช่นพิบาร์เลยอย่างนี้เช่นที่ชาวกุลีผมว่าเสด็จเมียนแต่จะสารุนิพิบาร์เลยในงานนี้ยาต้องเสียเมียนเนี่ยลงมาของเด็กพอสังเวชมือกูเสียเช่นเช่ย้อนลงไปสงสารเสียเช่นกวาดีสงสารท้องไร่เสียเมียนเช่นแบบเกิดเช่น ยูเรนเรื่องนี้ล้วนไม่ได้ยาวะล้วนไปยังสุดระดับอีที่วิจัยเขาขันส่วนนี้อะไรอารมณ์ยังสุดยังสุดเส้นสิ่งเชื่อมโยงตัวเราเบียวะยังสุดเส้นสิ่งเชื่อมโยงเย่ลงงานดาวมีอาวุอาจารย์กูพิเศษไหมโอ้กระดิ่งมีอาลูกเอ็มยังมาเลยแต่จำลูกดาวเทราวตัวตัวไป อุบลเจ้าผู้ว่ากรมดีตบรับอยู่ปะในงานนี้ประเจ้ากูต้องพิจารณาเรื่องงานนี้สิมันเกี่ยวส่วนใดเนี่ยมาที่รูปนางวยดีกูเลี้ยงเลี้ยงเดียวดีมีชีวิตต้องส่วนไหนบูรุษไปที่เจ้ากูเที่ยวเจ้าฮะเลี้ยงต้องทำมุมยาวกูชาพุยพอทุกทัศน์ไหนบูรุษไปที่เราดูเส้นเส้นเชื่อมโยงกูเล่นเนี่ยจะเส้นเปล่าพิเดียด้วย พี่น้องทุกท่านที่พิจารณาได้เสร็จที่พิจารณาไม่ได้ดีใจว่าเต็มใจไปเลยเนี่ยลูกดอกกุศลเมียขมิ้นสมมาอุ้งเรียงใบดูมูลาอุ้งเรียงปมมาเสร็จปมมาเกวบาลใจปมมาเกวเงี้ยเต็มมาเช่าที่ดูดีอุ้งเรียงปมวังกรมดีตบอท่ามาเช่นนี้พี่น้องทุกท่านที่พิจารณาได้อีอุ้งเรียงใบใส่ไปพิจารณาดีที่สุดก็ตัวจุดมาดูลูกดอกยังสนะยาอยู่บ้างไหม อสูท้องคำเมตุงวันลิเซเมกังเวเมตียาชิสกูเมจานีเมงามเมพิบาร์เลยท้องคำสนามเมียเรด้วยพี่รองสุลุดอยดีบิวเจดายอสูดีพิจาวจีนยาวาเลยที่ราบาโดนายกิมยากำลังเบียร์ใจเอ็มเอสิงคนพิบาร์เลยอุบลเจมาไป ต้องจะเช่าเดชคาเวพี่ช่วยเช่ากูเลยพี่ลองดูดูด้วยที่พิจารณาเสร็จที่พิจารณาไม่ได้ที่พี่อาบาร์เลยมั้ยทุเรียบุมจีตันสุยแต่มรดามีดานลดดอกกุศลสุนิบุพิบาร์เลยนี่ทราบว่าตัวพี่ลองดูดูด้วยนะครับผู้บริจาคไปขออนุญาตพิเศษมีพี่ลองดูเส้นเส้นเช่าผู้บริบุมาต้องจะเช่าผู้มาเวคาเวรี พี่ลองดูเส้นเส้นเจ้าอย่างนี้เส้นเส้นอย่างเส้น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 การซ้ายวันนี้มีอะไรอยู่ดีก็ปนามาสงสารมุกบุปผิดตัวไปเส้นเส้นอย่างเส้นเส้นอีกตัวอีเส้นเส้นด้วยสิจะสวัสดีเดียร์เท่าเดียร์พี่ไม่อยู่เวทนาสัญญาสงสารเส้นเส้นมุกบุสัตว์พิโรยามีหูพิสุทธาดีอยู่ด้วยสิอาบาร์ดีนั่งงานวันนี้นิวเวียร์มีอะไรคันสักคนนี้
ပုံမှန်တရာ၈၃ပုံမှန်ခွဲ၅တွင်စီရင်စစ်အဖွဲ့၏စစ်ဆေးချက်စီရင်ခံစာအရပြက်ကွက်မှုဒုံမဟုတ်ပြည်သူမှုအတွက်တာဝန်ရှိကြောင်းပေါ်တင်ထင်ရှားပြီးအရေးယူရမည့်ကိစ္စမျိုးတွင်စီရင်စစ်အဖွဲ့၏စစ်ဆေးတွေ့ရှိချက်ကိုဆွဲချက်တင်ရန်အထောက်အထားဖြင့်မှတ်ယူ၍ဌာနဆိုင်ရာစစ်ဆေးမှုသာဖွင့်သိမ်းသည့်အမှုကိစ္စကိုရှယ်ဦးစုံစမ်းမှုမပြုရန်ဟုပြဋ္ဌာန်းထားပြီးသားဖြစ
ကွဲခရီစီရင်စစ်အဖွဲ့ဤအစီရင်ခံစာအရတက်ဆိုင်ရာဝန်ထမ်းတွင်ပြန်လည်ရှင်းစရင်တာဝန်ထင်ရှားပေါ်ပေါက်ချင်းဟုအတည်တွင်ဖော်ပြထားသည်ကိုတွေ့ရှိရပါသည်နိုင်ငံတော်သမ္မတကြီးမှလည်းဤဥပပုံမှကိုဖြည့်စွက်ပြထမ်းရန်လိုအပ်ခြင်းမရှိဟုသဘောရရှိသော်ဖြင့်ပြန်လည်တုံ့တက်တင်သည်ဟုသဘောထားမှတ်ချက်ပြုထားပါသည်တို့ဖြစ်ပါ၍ပြည်တော်စုစီရင်စစ်ချုပ်ဥပပုံမှ36ပုံမှကွဲခအား ပြည်တော်စုတော်ကဆုံးဖြတ်ပေးနိုင်ပါရဲ့တင်ပြအပ်ပါသည်ဥပိုလ်ကြီးချောင်းမင်းစံတန်းနဲ့ဆွေးနွေးဖြစ်ပါတယ်လေးစားပါတော့ပြည်တော်စုတော်နိုင်ငံရေးနယ်ကွာပြည်တော်စုတော်အုပ်ခရာပြည်တော်စုတော်ကိုယ်စားလှယ်များပြည်တော်စုအဆင့်ဝန်ကြီးများဧည့်သည်များအားလုံးကာလဝတ်ပြုလုပ်ကွန်ဆက်အပ်ပါတယ်ဖြန့်ဝေထားတဲ့စာမျက်နှာ8အပိုက်9အပိုက်9ပုံမှန် 36ခါဝေးဖြစ်ဆွေရန်မှာပြည်တော်စုစင်စစ်ချုပ်ရုံနှင့်စင်စစ်ရုံစင်စစ်အစင်ခံစားအရဝန်ထမ်းများအားအရေးယူသည့်အခါပနာမစုံစမ်းမှုကိုပြန်လည်ပြုလုပ်ခြင်းမပြုဘဲစင်စစ်ရုံစင်စစ်တို့၏စစ်စစ်တွေ့ရှိချက်ကိုဆွဲချက်တင်ရန်ထောက်ထားတရက်အဖြစ်မှတ်ယူ၍ဌာနဆိုင်ရာစုံစမ်းစစ်ဆေးမှုများကိုဆက်လက်ပြုလုပ်ရမည်ဟုဖော်ပြထားပါသည်ဝန်ထမ်းတွေကိုအရေးယူရန်လိုအပ်တဲ့အခါမှာ ပနာမစုံစမ်းမှုပြည်ပြည်လင်ပြစ်ထင်ရှားပါကဌာနဆိုင်ရာစုံစမ်းမှုဒီဤကိုဆက်လက်ပြုလုပ်ရပါတယ်စင်းစစ်ဖွဲ့အနေဖြင့်ဝန်ထမ်းအားအပြစ်ရှိမရှိသိရှားစွာစစ်စစ်ပြီးပြစ်ထင်ရှားလင်ဝန်ထမ်းအားအရေးယူရန်ထောက်ခံအကြံပြုရကြောင်းသိရှိရပါတယ်ပြစ်ထင်ရှားရှိသည်ဟုစင်းစစ်စင်ခံစားရဖော်ပြပြီးဖြစ်ပါကအချိန်ကုန်တက်တာစေရန် ဌာနဆိုင်ရာမှပနာမစုံစမ်းမှုပြည်မစစ်တော်ပဲဌာနဆိုင်ရာစုံစမ်းစစ်ဆေးမှုဒီဤကိုဆက်လက်ပြုလုပ်ရမည်ဟုဖော်ပြထားခြင်းဖြစ်ပါတယ်ဒီဤကိုမစစ်ဖဲစင်းစစ်အစီရင်ခံစားအရတိုက်ရိုက်အရေးမှာမဟုတ်ပါဘူးတနည်းအားဖြင့်ပြောလို့ရှိရင်မြန်မာအောင်ကျွန်တော်တို့ကဒါစစ်စစ်နေတဲ့အခါမှာဒီစစ်ဆေးမှုလည်းမှန်ပါတယ်ဒါကြောင့်မလို့ဒီကျွန်တော်တို့ပြည်တော်စုလွတ်တော်ရဲ့ ဒီပြည့်ကျက်နဲ့တမရရဲ့ဒေါ်ရမှတ်ချက်ကိုတည်တည်ချာချာဖတ်ပြီးတော့တည်တည်ချာချာသွင်းလေးကြဖို့တောင်းနေလို့ပြင်ပြပါရစေ။အစိုးရဌာနများအစိုးရဖွဲ့စည်းများဤပစ္စည်းများငွေများပျောက်ဆုံးရင်းအလွဲသုံးစားပြုခြင်းစသည်တို့ကိုတရားရုံးတွေမှာတရားစွဲဆိုမယ်ဆိုလို့ရှိရင်စင်းစစ်ချုပ်ရုံးဤအစီရင်ခံစာကိုတရားရုံးတွေမှာအထောက်အထားများဖြင့်လက်ခံအသုံးပြုနေတွေ့ရပါတယ်။ဒီသဘောမျိုးလည်းဖြစ်ပါတယ်။ဒါက
이랑수 선생 저 용도 뭐라 비어봐? 이야 리사야 봐도 이랑수들도 나이가 이크냐? 저는 신세대 가마수인 오 와인이 앞서 비로 대세야 보시고래 군이 비비발에 군이 비비로 비안래 신령군래베 시비다 피발에 나자물로 디 아빠 대신 앞에 제인래 공대다오 예유자 시자래 냠냠산다 예유군나요 나자물로 디 우리 rule of law 고 reinforce 로드 대범유 피대도에 저는 니니야로 다우 비로한수 흘러도가 띵비아래 다이 렉한모 두버두 바래 우리 장부원 공디 두버다 비오바 나가이비야 나인간 원장 니우리마 바시야 맘마래 다가 마다로루 코레 우리 입히 바래 디도에 장흘러 니우리마 바시야 내 물론 나오바우 우리마 바 카이가이마마 야탄 바시보 로아데드에 비랑루루도의 디뷰제 다이 셀렛 디뷰 베나이마야 딘비아바레 루도 고슬레미야 캄야 아소마 우레쟁이 아빠이 코네 무라 우레 뽕마 36
ကာကွေးသည်ဥပဒေကြံပူပေါင်းကော်မတီသဘောထားမှတ်ချက်နှင့်ပြည်တော်စုလွှတ်တော်၏အတည်ပြုချက်အတိုင်းဤဥပဒေကြံအစိပ်ပိုင်းဖြစ်သင့်သည်ဒီဆိုသဘောတူမတူလွှတ်တော်၏ဆန္ဒရယူပါမယ်ဆန္ဒမဲ့ပေးကြဖို့အသင့်ရှိစေလိုပါれဆန္ဒမဲ့ပေးနိုင်ကြပါပြီ So, Taukame, Donga Lizen Name, Gangwame, Diashisen Name, Jani Me, Dome Pibare, Taukam, Saname, Miaredwe, Birozu Ludoy, Dipuja Dai, a so Dipija, Jinya Vare. Agaimia, Calambia, Zia, Massi, Ship, Pibare, Ure Jaye, a pipe, Poma, Pobia Bashi, Mula, Ure, Poma. 36-6ကငယ်ဖြစ်ဆွတ်တာဖြစ်ပါတယ်ဒီလိုဖြစ်ဆွတ်တဲ့နေရာမှာပြည်တော်စုစင်းစစ်ချုပ်ရုံးနဲ့စင်းစစ်ရုံးစင်းစစ်နွယ်စစ်စေးလုပ်ငန်းများထိရောက်စွာဆောင်ရွက်နိုင်ရန်တက်ဆိုင်ရာအဖွဲ့အစည်းများသို့မဟုတ်လုပ်ငန်းမှတာဝန်ရှိသူများကပူးပေါင်းဆောင်ရွက်ရမည်လို့ဥပဒေကြံပူးပေါင်းကော်မတီကပြင်ဆင်ချက်တင်သွင်းခဲ့တာဖြစ်ပါတယ်ဆိုလိုတဲ့သဘောကတော့ဒီလိုလုပ်ငန်းတွေကိုမဖြစ်မ
Mula dawen pite, sesei longan ni gobe, tiaw swa, sawen nai bulu, timbia gera pipare. Sharo mesana nega, idulu dokuzle, do wenwa tunga, tiaw swa, sawen nai zian, lu nga lu, tapiro, piswe lai chinha, yamaza, yitunga, pumu timia de dwe. Tongze chow, dash gangego, biangu sense cho yongi, sense yo, sense noi, sesei longan mia, tiaw swa, sawen nai zian, lu nga. တက်ဆိုင်ရာအဖွဲ့အစည်းများဒုမဟုတ်လုပ်ငန်းမှတာဝန်ရှိသူများကပူးပေါင်းဆောင်ရွက်ရမည်ဆိုတဲ့ပြင်ဆင်ချက်အတိုင်းလွတ်တော်ကတီပြူပေးနိုင်မှာရင်တင်ပြပါရခင်ဗျာတော်ဝင်ဝါထွန်ရှာရောမေဆန္ဒနဲ့ဆွေးနွေးဖြစ်ပါတယ်နေသာပါတော့ပြည်တော်စစ်တော်တော်နာတာကကြီးကအားလုံးမင်္ဂလာပါရှင်ကျွန်မရဲ့ပြင်ဆင်ချက်ဆိုလက်ခံတီပြူပေးတဲ့အတွက်လည်းကျေးဇူးများကြီးတင်ပါတယ် ကျမအပိုက်ခွန်ပုံမှန်38ခန်းငယ်မှာထိရောက်စွာဆောင်ရွက်နိုင်စီရင်အလုပ်ငါလို့ဖြစ်ဆက်ထားတာဖြစ်ပါတယ်ကြိုးစားဖို့ပြချက်အနေနဲ့ကျမစာပေရေးသားကိုပဲဖြစ်ဆက်ခဲ့ခြင်းဖြစ်ပါတယ်အနည်းငယ်လေးဆွေးနွေးလိုပါတယ်ရှင့်ပြည်တော်စုစင်းစစ်ချုပ်ရုံးနဲ့စင်းစစ်ရုံးစစ်စင်းတို့ဤစစ်စေးလုပ်ငန်းများထိရောက်စွာဆောင်ရွက်နိုင်စီရင်တက်ဆိုင်ရာအဖွဲ့အစည်းများသို့မဟုတ်လုပ်ငန်းမှတာ
ပြီးတော့မှအဖိုင်ဆိုင်လောက်ချင်တာဖြစ်တဲ့အတွက်ကြောင့်မလို့အတွက်လို့စကလာဦးနဲ့ပြောတဲ့နေရာမှာကျွန်မစပေးအရေးသားအနေနဲ့လုပ်ငါလို့ထည့်သွင်းတုံးဆွဲလိုက်ခြင်းပဲဖြစ်ပါတယ်။တခါဒီလိုထည့်သွင်းရခြင်းအကြောင်းရင်းကအရှေ့ကကျွန်မတို့လုပ်ငန်း ဒီကိုကောင်းထယ်ဖော်တဲ့နေရာမှာစီးရင်စစ်ဆေးခြင်းဆိုတဲ့ performance audit ကိုလည်းကျွန်မကူညီရရောက်စေခြင်းတဲ့အတွက်ကြောင့်ဖြစ်ပါတယ်။ဘာဖြစ်လို့လဲဆိုလို့ရှိရင်ကျွန်မတို့ဦးစီးဌာနအသီးသီးမှာ internal auditor ရှိပါတယ်။ဒီ internal auditor ကတာဝန်မှုတာဝန်ခံမှုရှိရှိနဲ့ဒါမိမိရဲ့ဌာနအတွင်းစီးရင်တွေကိုတေချာလုပ်ကင်ဆောင်ရွက်ထားမယ်ဆိုလို့ရှိရင်ကျွန်မတို့စီးရင်စစ်ရုံစစ်စစ်ကလာရောက်စီစစ်တဲ့အခါမှာသူတို့နဲ့ပူးပေါင်းဆောင်ရွက်လိုက်မယ်ဆိုလို့ရှိရင်ကျွန်မတို့ဒီ ပြည်တော်စုစင်းစစ်ချုပ်ရုံးတဘောတာပြောပါပုံမပြပြီးပြည်စုံပါတယ်လုပ်ငန်းကရိယာအတွက်ကိုပြည်စုံတဲ့အတွက်ပြည်တော်စုစင်းစစ်ချုပ်အနေနဲ့တော့သဘောတူပါတယ်ကျေးဇူးလည်းတင်ပါတယ်လုပ်တဲ့လုပ်ထိုက်တဲ့ကိစ္စရံများကိုလုတ်ကန်ဆောင်ရွက်နိုင်မှုအတွက် လွတ်တော်အနေပြီးတော့စောင့်ရှောက်ပြီးတဲ့လွယ်ကျေးဇူးလည်းတင်ပါတယ်လွတ်တော်ကိုယ်စားလှယ်များခင်ဗျာရင်းပိုင်းနဲ့ဆက်လင်းပြီး
Urejan Bowong Comptine, Piranzu Sin Chou Yungale, Dawin Waton, Sharo Mesa Nane, Pinsinjago, the Bot to Tare Dwe, Ludoye, the Bota Yayu Jingu, Sele Song Yama Pibare, Asuma, Urejan Baikone, Mula Ubre Boma, Dose Chow, Gange the Nangando, Samurai, the Bota Machene, Dawin Waton, Pinsinja die, E. Urejan is a bang Pidini. Diso debuya, Lodoga, the Bordu Balakamia, the Bordu Balakamia, the Bordu Balakamia, the Bomadu Dushi Balakamia, the Bomadu do Michida Dwe, a so deep pigeon, Jenya Bare. Diza Bado, Nagaipia, Urejan, Ubong Gomdinine, Urejan, Gonsin, Pinsin Jago, Timbia Doma Pibare. ဒီဥရေကျန်းကိုကျွန်တော်တို့ပြောင်းစုလွတ်တော်ကိုပေးပို့လာစဉ်ခါကာလာရုံးကတော့2018ခုနှစ်ဖြစ်ပြီးတော့ခုချိန်မှာ2018ခုနှစ်ကိုကူပြောင်းရောက်ရှိပြီဖြစ်တဲ့အတွက်ကြောင့်မလို့ပြည်တော်စုစင်းစစ်ချုပ်ဥပဒေကိုပြင်ဆင်သည့်ဥပဒေကျန်း2018ဖြစ်ခေါင်းစဉ်ပြင်ဆင်ချက်ဖြစ်လွတ်တော်ကဒီပြုပေးနိုင်မယ်တင်ပြပါရခင်ဗျာလွတ်တော်ကိုယ်စားလှယ်များခင်ဗျာဥရေကျန်းကြီးခေါင်းစဉ်ကို ဥရေကျန်းပူပေါင်းကော်မတီရဲ့တင်ပြထားသည့်အတိုင်းပြည်တော်စုစင်းစစ်ချုပ်ဥပဒေကိုပြင်ဆင်သည့်ဥပဒေကျန်း2018ဖြစ်ပြင်ဆင်သွားမည်ဖြစ်ကြောင်းနှင့်ရင်းဥပဒေကျန်းနှင့်ဆက်လင်းပြီးနိုင်ငံတော်၏သဘောထားမှတ်ချက်များကိုလွှတ်တော်ကဆုံးဖြတ်ထားတဲ့အတိုင်းပြင်ဆင်ပြီးပြည်တော်စုလွှတ်တော်ဆိုင်ရာနှီးဥပဒေ109ခုနှင့်ညီနိုင်ငံတော်သမ္မတထံသို့ပြန်လည်ပို့ပို့သွားမည်ဖြစ်ကြောင်းအသိ
ချင်းပြည်တော်စုလွတ်တော်တတ္တမပုံမှန်စည်းဝေးရဲ့ပြင်ဆင်မှုတွေကို2018ခုနှစ်ဇန်နဝါရီလ24ရက်ဗုဒ္ဓနေ့နံနက်10နာရီချိန်တွင်ကျင်းပပြုလုပ်မည်ဖြစ်ကြောင်းနဲ့ယနေ့အတွက်အစည်းအဝေးပြုဆုံးကြောင်းကြေညာပါတယ်ပြည်တော်စုလွတ်တော်နာရကပြန်လည်ထွက်ခွာပါပြီခင်ဗျာအားလုံးထွက်ခွာနိုင်ကြပါပြီခင်ဗျာ